ဖျားသခင် ဂျေဇု ချီးမွမ်းပါတယ် ဆိုတော့ဒီနေ့ နှုတ်ကပတ်တော် ਨੇ ခွန်အားယူဖို့ ဖျားသခင် ပြင်ဆင်တဲ့အတွက် အထူးပဲဝမ်းသာတယ် ဂျေဇု တင်နေ ရောက်လာတဲ့ မိဘညီကိုမောင်နှမများ အားလုံးကို ဖျားသခင် ကောင်းကြီးပေးပါစေ ဆိုတော့အခုကျွန်တော် အနေနဲ့ အားပေးခြင်းနေ ပထမဆုံးရက် မနေ့က ဘာတင်လဲ ပြီးဒီနေ့ မနေ့ ဘာတင်လဲ ပထမချိန် ဒီနေ့မနေ့ ဘာလဲ တလုံးတော့ဝါဒီလွယ်အောင်မှတ်ယူနီတီနဲ့ယူနီဖောင်းမှတ်လားယူနီတီဆိုတာအသွင်းထဲမှာအသွင်းကိုကြည့်ပြီးပေါင်းတာယူနီဖောင်းဆိုတာအပြင်ကိုကြည့်ပြီးပေါင်းတာအပြင်မှာဂိုင်းတူတယ်အဲ့ဒါဘာလဲပြောဂိုင်းတူတယ်အဲ့ဒါဘာလဲယူနီဖောင်းလူမျိုးတူတယ်အဲ့ဒါဘာလဲ ယူနီဖောင်းအဖွဲတူတယ်ယူနီဖောင်းကြည့်ပြီးပေါင်းရင်ဖျားနဲ့တလုံးတော့အတီးမဖြစ်ဘူးယူနီတီဆိုတာဘာကိုကြည့်ပြီးပေါင်းတာလဲအသွင်းကိုကြည့်ပြီးပေါင်းတာသူလဲခရစ်တော်လက်ခံနဲ့ငါလဲခရစ်တော်လက်ခံနဲ့သူလဲကယ်တင်ခြင်းလက်ခံစားပြီးပြီးငါလဲကယ်တင်ခြင်းခံစားပြီးပြီဒါဆိုငါတို့အထဲထဲမှာယေရှုရှိလားဒါဆိုငါတို့ဘာတော်လဲဘာတော်လဲ ညီကိုဟုတ်လားဟုတ်လားဂိုင်းမတူပေမဲ့ညီကိုလူမျိုးမတူပေမဲ့ဘသူ၌ယေရှု၌ဟုတ်လားမဟုတ်လားဒါဆိုတယောက်နဲ့တယောက်တလုံးတွားပြီးဖြစ်ဖို့လိုလားလိုလားလိုတယ်တလုံးတွားပြီးဖြစ်ဖို့လိုတယ်သခင်ဘယ်နှပါကိုဘယ်နှကိုအသင်းဘယ်နှဖွဲ့ဘယ်နှဖွဲ့တဖွဲ့ အဖဘနဲ့ရောက်တိုးထိုင်အကြီးဘနှပါတိုးချံတိုးချံတချံဝိညာဉ်တော်ဝိညာဉ်တော်တပါးထဲမှာဗတ္တိဇာခန္ဓာဟုတ်လားတို့အားလုံးတူလားဖေတူလားဖေတူတယ်တိုးချံတူလားတိုးထိုင်အကြီးတူလားတူတယ်တူတယ် ကိုခန္ဓာတူလားဟမ်ကိုခန္ဓာမတူရှေ့အောင်မယ်ကိုအင်္ဂါတူလားကိုခန္ဓာတူလားအဲအဲ့လိုသွားတာကျွန်တော်ကိုအင်္ဂါမတူကိုခန္ဓာ တူတယ်အဲ့တော့ကျွန်တော်တို့ကအပြင်ကအပိုင်းနေတူရမှာလားနှုတ်ကပတ်တော်ကပြောတဲ့အပိုင်းတူရမှာလားဒါဆိုကိုယုံကျင်သလိုယုံရမလားဖျားယုံခိုင်းတဲ့အတိုင်းယုံရမလားဖျားယုံခိုင်းတဲ့အတိုင်းယုံဒါဆိုဖျားနဲ့တလုံးတော်ရသည်ဖျားနဲ့တလုံးတော်ရသည်ဖြစ်ရင်ဖျားမှာရှိတာ ကိုရမလားရမလားအဲ့ဒါဘာသာငွေခံတာဖယားယုံခိုင်းတဲ့အတိုင်းမယုံဘူးဖယားเจ้าကယုံခိုင်းတဲ့အတိုင်းယုံတယ်အဲ့ဒီဖယားเจ้าကယုံခိုင်းတာလေဖယားယုံခိုင်းတာနဲ့မတူဘူးကြည့်နော်တော်တော်များများဖယားเจ้าနေရဖယားယုံခိုင်းတဲ့အတိုင်းမယုံခိုင်းဘူးဖယားဒီလိုယုံခိုင်းတဲ့မညီတဲ့တဘို မထမ်းရလိုက်ဆိုဘေလျာလနှင့်လိုက်ဆိုအလုံးဘေလျာလနှင့်ခရစ်တော်သည်မတင့်တင့်အတိဘေကယုံကြည်သူနဲ့မယုံကြည်သူဟာပေါင်းလို့မရဘူးလိုက်ဆိုအလင်းနှင့်မှောင်မိုက်သည်မတင့်လျော့အလင်းနဲ့အမှောင်ပေါင်းလို့မရဘူးဘေလျာလနဲ့ခရစ်တော်မတင့်တော်ဘူး ယုံကြည်သူဟာမယုံကြည်သူနဲ့မပေါင်းဖော်ရအောင်အတိဘယ်ကမညီတဲ့တဘူမထမ်းရအောင်အဲ့ဒါဖျားယုံခိုင်းတာဒီနေ့ခရိယန်တွေကဖျားယုံခိုင်းတဲ့အတိုင်းမယုံဘာပဲဖြစ်ဖြစ်မယုံကြည်သူဖြစ်ဖြစ်ယုံကြည်သူဖြစ်ဖြစ်လိုချင်ရင်ယူမှာပဲအဲ့ဒါငါတို့ right ပဲအရေးတဲ့ right အဖွဲ့ကတမျိုးကြည်ကြည်အဲ့ဒီတော့ကျမ်းစာမှာမယုံကြည်သူနဲ့ယုံကြည်သူလက်ထပ်လို့ရလား
Pia. Yala. Yoji do name Yoji do Jansa, my letter be the demand. The Yau Tausan Domatribu. Yap, yap. Yoji do go, my Yoji do name letter be the payada can loot the Majansama. The Yau Tale Ramashibu. Tamedine Korean logama. One it up. Pure Jansa Titashin. Pay Jansa near Tashin. Chi chi. Aro paya young kine tangeno balawa male. Yongama. Tama genoa paya young kine da yola. Mayomu. Aro manyo manyira de bomatane tala. Tane to jual epure mopa ure wa yizabe pieta mayuba ure. Coco go mata. Yoji dua tola saila. Pile. To. Tosura miasi muere amyu. Yambio. Tosura miasi muere. Dajau chanzaga. Tosoye miasi ne yeshu na umlai kayu. Yambio bana malaya ule. Miasi ne malaya u muere muere. Bana layale. Nane. Bene chanzane. Nane. Laiso ngatoro di. Nga sagatang ko chayue. Nga nauto. Laita chayi. Toa bane toa le. Bane le. Nane toa le. Nukupato na thangare. Nukupato na thangare. Miasi ne matuane. Miasi ya muere. Muere. Saikali. Mle. Tailena. Pako mnyene. Saikali. Taimiane. Pira. Tu atu nak lay memiu, dah jauh, mayungji tuh beda jika lama sayne naine, showji tuh a, tone naine, dah so betul pomi le, pio betul pomi le, betul le, say katai le na, tai le na, say lan tu cecaya ayak goli, say gupia siamlu tu atai mianah, pr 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 Tua li, miau. Ada tua segu mian tua sana ni dek kopian tua itu ame. Ada miau cido tua bi masane. Menyedia debu matanya so matanya bepi bi. Miau bau. Kenlo kenlo. Tua melau ne dek ayak tua ame. Tapi apa la? Piau tua ta ta molo piau tua ta pi dua rajang sama. Piao to ta ti la. Luka sang ama pisa ga nama thao no. Awe yao to are mo la. Nao sa wa sao ba bi le. Sa da la. Ma sa ba bu. Sa jim ma ta pi da. Ah la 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 la. DC eh. Washington DC eh. Bene sa amaro. Sajin mata pita, sajin saipo dwara. Nau sao naunda ne pian lela. Pai dema asashi la. Sashi la. Pai sa la. Piao to tamo lo bai hao lao ne pian na. Piao to tamiso bai pao bi pian ne. Ara. Ara tabo pao me yo chi dure. Aku kere ga. Mayoji do ne yiza bi, Tuama sane Santo Biore Piao Tota, Biaubian Labi Sinza. Ara Yauja Liri, Ara Ong Aruma Baba, Tuama Lone Tuama Lone Tangaji de Yoshide Nituama sane, Tuama sane, the Chalon Piora Piolo Miao Yare, Nalin it Lene Dokayo me, Payada Kim, Baduma Lun. Pia alam ti dia, pia malu ne so malu ne. Piosakan nama dia, ada. Nausong no, mayu jitu yizab je. Pio ni dah nama dia. Aku tercei lom sudau jat dini. Tercei lom sudau jat dini. Sudau pe tengah je, bapi dole.
तू ठालाई टे यीसा ने तो आ ए मीरा लस आऊं याद आ रहे AIDS याँ चाली प्याद की चाय ला मचाय मल्लू ने बो प्याद प्याद दादा ये टी मैं सुताऊं ना आलू प्याद की ना ठाऊं ला प्यो सुताऊं ना आलू प्याद की ना लोग बेला लोग बेला मल्लू बेबा हु मल्लू बेबा हु लोग बेरे लो यों ले यों ना आवे शी दे लो माम लोग बेरा पामा आना जे आमलो आलू ती बीता लोग बेरा होशी ला मल्लू बेरा होशी ला शी दे ले बालू मल्लू बे उले तो प्यास गामा को नाम ठाउ मैंने लोग के रारो ये तब बोला को प्यास गान नाम ठाउ मैंने गे रे मल्ला ता शिंगे रे मल्ला ऐरा बाले ये ऐरा ये यारे मल्लू मिया वो ताजा डिने चनो प्योजे ने प्यास किस गान नाम ठाउ मल्लू लाम लोग ला ए ऐरा ये चीरे अमें अरो तलाउं Paya yong kain dulu yong, ngaruah degore ma badi zangkane, ngaruah atin debabe, ngaruah tu chan te chambe, tu thay aci debabe, ko degobe, haulama ula, sebiji nu abin debi me, ngaruah khati, tu alung talung doa di, paya lo yong kain la, yong kain la, paya yong kain ne dah yong yi, paya ne talung doa di so yi bada. Payane telung tua di mepi ye, asekanta ha loka ko mau, mana asekanta ha loka ko mau, amui kanta we au ne, hau lama gula, tau nale zeje, ke nilia batin le, nilia batin le, maci we pioli, ah? Bale, tungse, awne tungse, Yesus tungse awma, tu ko tu belum nale le, ngah balumyo, yuda lumyo, tungse atayau do tu belum nale le, ngah piata, tungse awma tu bema muire luti le, bale ma muire, tungse atayau lara tu baya lara biole, ngah kongian lara. Tungse awma rong tu apa yang betul le? Mari jodoh. Tungse atayau lara tu apa yang betul le? Payah tak kan? Hola, tato tu piora piang tua la. Pie, tu yona piang tua la. Tungse awma rong yuda tungse atay tua la. Tungse atayar lara betul sikan le tua le. Pia sikan. Tu yang nak piang lah, piang. Tu piang lah piang lah. Tungse awak mah tu bama mata naik ulu piang lah. Tungse atacar lo. Siapa ini aku yang degosit miaru gonga? Kaya bi. Tu deh lah. Betu. Tungse atam mah payah yang kaya ni dah jauh deh. Payah tu gua mian sejen dulu tu gua mian deh. Tungse awak mah luri mian dulu tu gua tu mian deh. Hulam hula, dasu wujud mesti puna tula, tula, amian tula, maturo. Dajau dini yau lari miba mianji komonoma mian, kuecat apa lulam lula, lule. Aku naute tengah zat aku tatuam, naute tengah zat aku, no? Aro ada balai zro, terone pada bintem bime. Cenop yo me lula, loga guma au. Jangan saga tua pain cahpi ye dah, be pain aku ne patah le sura nale bolude. Tapi be ani lom le, tiba kane lah. Okay, sura cenot tami tu wah tengah sah tu kain lom. Aro jangan saga kue cah tar le no, tetapi jangan saga yong kain ne dan yong tak bolude. Tu ayuh ne tu, hulam hulam, huna ni lihat ni bibi Yesus orang yong natu lah. Yesus tiada orang piora tula, piang lah ma piang lah, piang ne. Dasu di masjid ni iba mianji ko mau normal le, koko ko nale ame. Ayu ematu, hola, ayu ematu.
Ara dine loka ko aune ajue. Loka ko aune ajue atata. Yauji do dine loka o maau. Maau mau. Aune ole maau mau. Yakunga aumi miso tachinsure. Auma mau. Dimaro yakunga aumi. Ain't ya go left sound. Pajau chi te kuerale. Now, boy, man, up here in the guy named Najine. Tiba Mara Yakunga, I'll be. Ain't a yago, now, boy, man, up here in the guy named Najine. Leguasa, meet them. Manita, the boom, Matamba, Nello, Pionida, the carded. They tangent. The two of you say, I am Mayoji, do up, put it. No, Mayau Sura, the Chinibadi Sula, no, sound be the Chinsure. Bada Matu Lumio Makwebe Chita, Koro Neo Apila. Sound me on Piro. Nalese Jene, Yoji do Rain Loka Maong. Take care, Yoji do Rain to get Aula. Aula, Aula Maona. Hola. Loga ma onlo yoji do the cho, bawapia dora shila. Shila le nyabiolo ma miara. Chanza rema o shila. Chanza male shila le yoji do bibi ma bawapia nida, toka yang nida, yasi am shiu. Ada, ji. The cho yoji do sadan naila. Naila. Chanza ma pala. Sadan naina pala. Ma paula. Shouji do sada nailo yala. Huh? Mayaula? Mayare. Sharabo. Chanza man napaishi. Tama laisu. Tindo e. Sorry, sadangole. Tindo e. Che au nai. Nice at mumi. Sadango Piaga, but do che out my tail, I lay. Yoji do yet che out my tabby, my nation. Hallelujah. Ada the bite. Now the bite, Biobia. Now the bite, she, Lysu. Sadan delay. Thin dogo. Nine me who? So is the ashi. Sadang up yan nine boy, Sheila. Sheila, Chanza, Napaishi de Napaishi de, the bite hell Limatane. They know ye che, oh, my Sadang would tap in next summer. Con aya like a light up like Pile Pio, go out to our yard. Huh? You de Champaigaro, Natural, oh, my Sada. Let we are a sudden out, shut out, go out. Shimbolu purely, sudden the Tino go nine me who so is the ashi. Napa she did. Tayo nale ameno. Pure at the chap shit at the loe. Pitella? Pitta de Aranale bolure. Getting us at the Kutame. So adiosa, Matuagin Lima. เตรอจองติมเหมตะมี้อะเนเนโทท่าอูเนาะสินติลุกตาตะชาติงั้นซาโอเคอะรอตะชาติงั้นซาเลตินเสียชื่อเดดาใบแม้ดีหาเวตินไล่เมตาปูยี้จี้เดยกจีตัวตึกยี้จี้เดพยาทခင်กาตินเตียวแท้กูลิตาสิมีเสถิเมียนทาเดบะลุเมียนทาเล တင်တယောက်တဲ့အသက်ရှင်နေပြင်နေဖယားအသင်းကိုကြည့်ရင်တင့်အနောက်မှာအများကြီးအတွဲလိုက်မြင်တယ်အလောက်တိဖယားစဉ်းစားတယ်ကျွန်တော်တို့ကလည်းတကူကောင်းကိုယ်အတွက်ပဲကိုစဉ်းစားတယ်ဖယားအဝေးစဉ်းစားတယ်ဟုတ်လားမဟုတ်လားအာတန်ကိုကြည့်လိုက်တယ်ဟိုးသားစဉ်မြင်စေမြင်လားမြင်လားကဲအတိမစားနဲ့စားတဲ့နေ့မှာသိမယ်ပြောလားစားလားထပ်မေးမယ်ဘာသူသိလဲအဲ့အခဘာသူသိလဲ
Adi Adam ga tasim yisa pa twa la. Pa twa la. Pa twa de twi la. Adi atwet Yeshu ko name ta khu pyan pi de. Adam, naw song Adam lo kho de. Tikko 55:45 ma. Yeshu ko ba kho le? Naw song Adam. Adi Yeshu ha Adam name ne be lawa ka tai ma pyan la ti ya. Yeshu no. Tya Yeshu ma name a mya yi shi de. Tikko 55:45 ma Adam lo kho de. Pya dei jam ma tu name Amen lo kho de. Amen yi amai do ga so da. A da Amen lo kho de. Tu ma name mya ji shi de. Name ta khu si ma adai be ta khu si phit. So lo phaya lu tyaok ko chi yin tyaok be myin la ta sin mye set myin la. Da jaw kaung ji pe yin tyaok si pe ma la ta sin mye set pe ma la. Amen gala le tyaok be khan ma la ta sin mye set la. Da jaw ko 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 tadi tha nga ba be lo bdu ne sai le ta se mye set thi sai da jaw aku khyu sai pho lo la ma lo la lo de ke kaung mi aku tae do a chang tin me a ri pau ma chi bo no chan a di a ni be swae pe me lue ao no lue zon ni ne tin me mha ya lue ao thwa myaw ya chan 25 ma phaya ga mo shi ko kho de phaya bdu ko kho le mo shi ko thwa myaw chan 25 ma phaya thakin ga mo shi ko kho lite de kho pi ma ba pyo le so lo mo shi ओ टाउ मो मा खो बी मा भया मोशे को ब्यो रे मोशे म्ये जी बो मा सिन तवा पी रो दी पौसान अटाई तवा सौ भया मोशे को ब्यो रे दी पौसान अटाई सौ अरा ने मोशे या बा लौवा ले सो टाउ बो मा अकौ लों म्हट या रे भया ब्यो रे अटाई अकौ म्हट गा रे म्हट पी रो म्ये जी बो मा ला पी सौ वा रे भया ब्यो रे अटाई म्ये जी बो मा ला सौ वा ดาลွယ်เรนี่ก้องเงินของพญาโมชิโอขอเด้พ่อเหมี่ยวจัน25มาอะนี่มาจิก้องเงินของพ่นปะไล่เด้พญาโมชิอะนี่อตัยเบญีจีมาตั๋วสอบาลุเลยสรพญายกจีตูรินเนี่ยอตุตุเนจินเด้ดีไตซิ้นลายลูอ่ะเล้ตีตั๋วเมพญาตะโกจีล้วอ่ะจีลูลูอ่ะพญาโอเมียนตีตั๋วยอบ่คันนายอู พญาบ้งจอกเอ้อเราเลยมอชิต้าปูซาดามีจินเน่เด้พะยาโอพะยาไม่มีเน่มีเตยตั๋วเมมีจินเน่เด้อะยาปูซาดาเบดาเน่เบพะยาทะคิงอ่ะกัวมอชิโอเลยตะนาเด้ทุกข์ตุปะไล่แล้วมอชิเตยตั๋วเมไม่อยากซึบเบมีจินเน่เด้อ่าอะเราเนี่ยแก้ๆๆตั๋วอะดิโอตั๋วตองนี่เนี่ยกาท่าเด้ เตชะกะเลยตองเนี่ยแท้ๆเนี่ยพญาโมชูไอ้เนี่ยตั้วนี่ตองนี่เนี่ยกาบีมาเนเน่จาลีมาต่วยอ่ะจิทาจิทางาဖြတ်ตั้วมั้ยนี่จิทาพญาทะคิงอ่ะพรักสุဖြတ်ตั้วไล่โมชิบาต่วยเลยบาต่วยเลยฮะนอกจ่อเว้ต่วยไล่จ้าซะมาผัดจิ อะหลอกลีมาลีอตันนี่มีโมดิเฉิงงลินนี่ลุกอ๋อลาโมชิจ้าวไล่ตาเปียวปี้บีไม่มีจินเนี่ยเตยตัวมั้ยอติ้นปูซาลุอัจฉะนี่ไปปะไล่ฟรอกนอกโจลีไปตุ้ยไล่ลั่นตัวดาเวชัสซีนี่ลับปิ๊ดอตันนี่โมดิเฉิงน่ะไอ้กระเดะอ่ะโมชิบะเส็ดเป็ดตัวนอกบะด้อมาไม่เปียวดอก พญาทะคิงก็มีจินน่ะไม่เปียวดอกเหงี่ยงจ๋าตัวพญาตะโกจีลวงอ่ะจีลุพญาโหลเนี่ยมีญินบาผิดตัวมะแล
တီးသွားမှာဟုတ်လားမဟုတ်လားအေးဒါနဲ့ဘုရားသခင်ကလူထဲမှာလာနေခြင်းတယ်လာနေခြင်းတော့ဒီတိုင်းလာရင်လူတွေဘာဖြစ်ကုန်မလဲတီးသွားမယ်တီးသွားမယ်အဲ့ဒါကြောင့်လေရာဆွေချုပ်ရောက်တဲ့အခါမှာဘုရားကလူထဲကိုဘယ်လိုလာလဲသိလားလိုက်ဆိုထာဝရဘုရားသည်ထူထပ်တော့မောင်မိုင်းနိုင်ကိန်းဝတ်တော်မူ၏ဖျားဗမာနေလေအလွတ်အလွန်ထူတဲ့ထူထပ်တဲ့မောင်ထဲမှာအမောင်ချပြီးမောင်မိုက်ထဲမှာမိုးတိမ်မောင်မဲအောင်လုပ်ပြီးနေရလူတဲကိုလာခြင်းမဟုတ်လူကမခံနိုင်ဘူးတေသွားမှာအဲ့ဒီတော့ဖျားကအဲ့လိုလာနေခြင်းတဲ့အတွက်ကြောင့်မောရှေမြေကြီးပေါ်မှာသွားပြီးတော့ဒါဆောက်ပြောလိုက်တဲတော်ဆောက်တဲတော်ဆောက်ပြောလိုက်ကောဖွမ်းမြောက်25မှာသွားကြည့်အဲ့အတိုင်းပဲဆောက်ဆိုတော့မောရှေစင်းလာရောစင်းလာပြီးလူတွေကိုပြောတယ်တဲတော်ဆောက်မယ်အဲ့တော့တဲတော်ဆောက်မှာဖြစ်တဲ့အတွက်ကြောင့်เนาะဘာပဲဖြစ်ဖြစ်အလူလူခြင်းနဲ့လူတွေလူကြလူကြကြင်ညာလိုက်တယ်မတတ်မှတ်ဘူးလိုက်ဆိုစေတနာစိတ်နဲ့လှူတော့အလှကိုသာလက်ခံပြီတိမ်စင်းတိမ်တက်ကောက်လားကျင်ညာလားပြောကျင်ညာတယ်ဘောက်ချာတအုပ်နဲ့တိမ်စင်းတိမ်တက်မတော်ဘူးဘောက်ချာတအုပ်နဲ့တနိုင်ငံပြီးတနိုင်ငံတနိုင်ငံပြီးတနိုင်ငံမတော်ဘူးဒီနေ့ခရိယန်တွေကလေဘောက်ချာနဲ့လာတာတိုက်ဆိုင်ရင်ခွန့်လို့ဘောက်ချာတအုပ်နဲ့တိမ်စင်းတိမ်တဟိုးနေတော့ဘယ်လောက်ပေးမလဲပေးတော့ဟွေးနောင်ဒေါ်လာ3000ထဲတယ်ဟိုဘယ်ဘလောက်ထက်တဲ့ငါတီးဖို့မှမလိုတာကြည့်ကြလဲထဲအောင်အလူလာခံတဲ့လူတွေနဲ့မော်တော်ကားကိုအာနာစီဘိုးတော့မကြည့်တော့မလုံနဲ့เออแท้จริงนะยันแท้จริงนะตีล่ะอาเลนาเด้กว่าบาเป้ผิดๆง้าหย่าတော့หลุบပါละไม่เปล่าเนี่ย1500เยปี้ตั๋วพี่ย่อถ้าเวอลูกောက်ตาล่ะดมยไตตาล่ะไม่ตีเสดนาชิชิไม่ชิชิไปหย่าတော့ดาเวမြန်မာပြည်อ่ะလူတွေလဲลาไล่ရင်တခါတဲ့โปรเจคเตอร์ဒီဘာဒီเนี่ยကျန်းစာတင်မယ်ထင်တာဘယ်ဟုတ်မလဲစလိုက်ထိုးလိုက်ဖယားကြောင့်စောင့်နေပါတယ်ကျေးဇူးတော်ကြောင့်ဖောင်ဒေးရှင်းတော်ပြီးသွားပြီနေတို့ဒီကောင်းကြီးယူဖို့အတွက်အမိုးတော်ကြံသေးတယ်တိုက်ဆိုင်ခွက်လော့တနေဝင်တနေထွက်ယေရှုကအလူလိုက်ကောက်ခိုင်းလာအေးဝံဂေလိဟောခိုင်းလာလာတော့နာမည်ကအေးဝံဂေလိဆိုလာတာပဲเออองค์เกลีลายจ้างสาวป่ายยะบีเลบောက်ฉามะไม่รู้ล่ะไอ้นี่สอดนี่แหละพญาเจ้าฎับบงรู้ดล่ะไม่รู้บ่าวไม่รู้บ่าวไต่สายขึ้นล่ะอะกูจิเสดนาเนี่ยหลูยินลักษณ์พญาด่าเบ้มาเดเสดนาเนี่ยหลูอ่ะล่ะอะกูคริยันเนี่ยหลูแลหลูมวยแลมวยมวยมาบ่หลูกระเดยอ่ะเสดนามาไม่ရှိดาไล่มาไม่ก้าวยินหลูมาတော့မဟုတ်ဘူးအလွန်ငွေအဲ့တောင်မှာဖရာရောက်မှာကို့ကြော်သွားရင်ကို့အတန်းကိုကြော်သွားရင်အမလီဝမ်းသာတာပါဇက်ကပြောလိုက်သေးတယ်ကျေးဇူးတော်ပဲကြည့်အောင်ခရိယန်နေရအခုတတိစေတနာနဲ့หลูมาကောက်ကြီးပေးတာကောက်ကြီးခံစားมาလေဟုတ်လားမဟုတ်လားဒါဆိုရင်သူများဘလောက်လူလဲကြည့်ပြီးတော့လူရမှာလားကိုယ်စိတ်နှလုံးနဲ့စေတနာကိုကြည့်ပြီးလူရတာလားအေးသူများပေါ့ချာကိုသွားမကြည့်နဲ့လူကြည့်ကိုယ်စိတ်နှလုံးနဲ့ကိုယ်ဆွေးနွေးပြီးလူအခုလူတွေကလူကန်နီးဟိုဘက်ကဘလောက်ထဲ1500နောက်တစ်ယောက်က300နောက်တစ်ယောက်900 300ရှိတယ်အဖေါ်300ထဲလိုက်ချီအိုအခုတမမောရှေကကြေညာလိုက်ပြီစေတနာနဲ့လူဟုတ်လားလိုက်မကောက်ဘူးလိုက်မကောက်ဘူးလိုက်မကောက်ဘူး
เสดนาเนี่ยเวหลู่ลักขณ์ไล่ดาเนี่ยเวหลู่ริยะหลู่จ้ะเลยชวยหลู่เลยงวยหลู่เลยอาမျိုးမျိုးหลู่จ้ะเลยအဲ့ဒါနဲ့မောရှေဟာဒါဆောက်လိုက်တဲတော့ဘာဆောက်လဲတဲတော့ကြက်ပြောမယ်ဒီအခန်းကိုအတန်ရှင်းဆုံးအခန်းပြောပါလေအတန်ရှင်းဆုံးအခန်းဒီအခန်းကိုတန်ရှင်းရာအခန်းပြော ဒီအားကိုတဲတော်ဝင်းပြောပါလေဒါကတဲတော်ဝင်းဝင်းကဘလို့ဝင်းလဲမသိဘူးနားငယ်လားငှလားငှနေမယ်နော်ဟုတ်လားဒီလိုပဲဝင်းလိုက်မယ်ကွာလူနာမည်နဲ့တူနေအောင်မယ် မြန်မာစာသမားတွေပဲနားလဲနားငယ်နဲ့လားနားငယ်လားအော်မှန်တယ်နော်โอเคမြန်မာစာလဲကြည့်လို့ငငယ်တော်ကသင်ခဲ့တာနဲ့မတူအခုတာတာလင်းကြိတ်ထောင်းအောင်ပဲဖြုတ်တော့မှာတချို့လူတွေလဲသိကျေစုတင်တာဘာလို့လဲဆိုစေရန်သာအောင်သွားတာတာတာလင်းကြိတ်ဘယ်ဘက်လဲလဲမသိ เสร็จแล้วเอาเนี่ยหลูอ่ะไม่ติดတော့ตุงเกเรียงก็เปลี่ยนเมยเด้ตุงเกเรียงก็เลยจ้วนเด้เสร็จแล้วเราอยากไม่ตั้วย่อท่าอ๋อเบยอ่ะเบ่เบ่เลยตัตตะลิ้นใจก็โหเบ่เลยเด้โหเบ่โหเบ่เบ่เบ่เด้เบญญาแล้วไม่ติดตองเบ่ล่ะเหมี่ยวเบ่ล่ะเด้ไม่ติดเด้แกเต้อวินเปลี่ยนเปล่าแม้ดาบาคันดาบาเล ตาบาเลเตรอวินแกปีมาอัตตัญชินซงอคันมาพญาทခင်เก่งหมดพญาทခင်เก่งหมดไอ้มาบริญญ์ติดตาชื่ออัตตัญชินซงอคันมาบริญญ์ติดตาชื่ออัตตัญชินซงอคันมาอายุเยอป่นป่นเนี่ยลันตันชื่อปัญญัตต์တော့จောက်ปยาก็ดีอคันมาชื่อ ဒီမှာကြတော့စီမီခုံရှိတယ်ဒါစီမီခုံဓမ္မစီထဲဒီမှာလင်းနေမီးထောင်းရတယ်သူကအခန်းပြင်မှာမီးသွားလင်းနေမဖြစ်သေးဘူးကြည်ဒီကနေပဲစီထဲရတယ်စီယိုဒီကနေထဲ ဒီမှာပိုက်လုံကသူ့အသူအဆက်ရှိတယ်သူ့အသူအပေါက်ရှိတယ်သူ့အသူစီဓမ္မဘဲထက်အကုန်လုံးသူ့အသူဝင်သွားတယ်အဲ့ဒါအကုန်လိုက်သေးစရာမလို့ဒီတနေရာပဲစီထဲရတယ်အဲ့ဒါသတိမီတစ်ခုစီနည်းနည်းပြပေးပြီးမှဒါစီမီခုံပြောဒါပါလဲပြောပါလဲစီမီခုံပြီးမှဒါကိုနန်းတာပေါင်းမီရှုရာရစ်ပလင်ပြန်ပြောပါလဲ နန်တာပေါင်းမီရှုရာရစ်ပလင်အဲ့တော့အဲ့ဒီနန်တာပေါင်းနေရာဒီမှာတင်ပြီးရှို့တော့အဲ့အနံ့ကိုဘုရားသခင်ကနှစ်သက်တဲ့အခါမှာကောင်းကြီးပေးတယ်ပြန်ပြောပါရစ်ပလင်နန်တာပေါင်းအမွေးနန်တာထည့်ပြီးရှို့ရတယ်ပြီးမှဒါရှေ့တော်မုတ်တင်တဲ့ဇပွဲမုတ်ရှေ့တော်မုတ်ရှေ့တော်မုတ်တင်တဲ့ဇပွဲရစ်ပရောဟိတ်ကဒီထဲမှာအလုံးလုံးတယ် အလုံးလုံးရင်ဗိုက်စာရင်ဒီမှာရှေ့တော်မုတ်စားလို့ရတယ်ရှေ့တော်မုတ်စားအဲ့ဒါအဲ့တော့ရစ်ပရောဟိတ်ပဲစားရတယ်နော်ရှေ့တော်မုတ်ကိုရစ်ပရောဟိတ်ပဲစားခွင့်ရှိပြီးမှဒီကနေစမယ်လူတယောက်ဟာအပြစ်လုပ်မိရင်တရိစ္ဆာန်တကောင်ယူခဲ့ရမယ် တရိစ္ဆာန်ကိုယူပြီးတော့ဒီမှာယစ်ပရောဟိတ်ရှိတယ်ယစ်ပရောဟိတ်ရှိတယ်အဲ့ဒီယစ်ပရောဟိတ်ကိုအပြစ်လုပ်မိတဲ့လူကတရိစ္ဆာန်ပေးရတယ်တိုးဖြစ်ဖြစ်စိတ်ဖြစ်ဖြစ်ပေးရတယ်ပေးရင်ဒီယစ်ပရောဟိတ်ကလေဒီတိုးလေးကိုစစ်ဆေးတယ်စစ်ဆေးတယ်အခုကျွန်တော်ပြောနေတာဝတ်ပြုတ်ရတိဝတ်ပြုတ်ရကျန်နေမှာ စစ်စေးပြီးသူကတိုးလေးကအပြစ်မပါရအောင်အခါမလဲရအောင်
အခါမလဲရအောင်အထီးဖြစ်ရမယ်တက်ကမယ်အသွေးသွန်းရမယ်ကြည်အယိုးမချိုးရအောင်ယေဘရဟိကလေဒီတိုးလေးကိုစစ်တယ်အပြစ်မပါရဘူးအခါမလဲရအောင်အထီးဖြစ်ရမယ်အရိဗေကအပြစ်မပါရဘူးဆိုအနာစာမရှိရအောင်မျက်လုံးမှာတိမ်ဆွဲတာတို့အနာတို့ပိန်ညောင်နေတာတို့မဖြစ်ရဝပြီးလှနေရတိုးလျက်အနာစာမရှိရအခါမလဲရဘူးဆိုတဲ့အတိပယ်ကမေထုံတန်ဝါသကင်းရမိတ်လိုက်တဲ့အရွယ်မဟုတ်ပြောချင်တာပြီးမှအထီးဖြစ်ရဒါဆိုရင်ဒီလူရဲ့လက်ကိုဒီတိုးလေးပေါ်ကိုယေဘရဟိကတင်လိုက်တယ်တင်ပြီးမှဆူတောင်းပေးလိုက်တယ်ဖရာသခင်ဖရာဘယ်မှာရှိလဲအသက်ရှင်ဆုံးခန်းမှာပြောဘယ်မှာရှိလဲဒီယေဘရဟိကဒီလူရဲ့လက်ကိုတိုးလေးပေါ်တင်ပြီးဆူတောင်းပေးလိုက်ဖရာသခင်ဒီလူရဲ့အပြစ်ကိုစားဒီတိုးလေးခံမယ်နော်ဖရာခင်သူ့အပြစ်ကိုဒီတိုးလေးရခံမှာဖြစ်တဲ့အတွက်ကြောင့်သူ့အပြစ်ကိုဖရာသခင်လွတ်ပါသူ့အပြစ်ကိုတိုးလေးခံတော့မယ်ပြောပြီးမှဒီမှာရစ်ပလင်ရှိတယ်ဒီရစ်ပလင်ကိုဘာခေါ်လဲဆိုတော့ကျေးဝါရစ်ပလင်ဘာရစ်ပလင်လဲနောက်တနည်းအပြစ်ဖြေရာရစ်ပလင်ဘာရစ်ပလင်လဲအပြစ်ဖြေရာရစ်ပလင်အပြစ်ဖြေရာရစ်ပလင်ပေါ်မှာဒီတိုးလေးကိုတင်ပြီးတော့မှတပ်ပလိုက်တပ်ပလိုက်သွေးကိုခံထားတယ်အသွေးသွန်းရတယ်အဲ့အသွေးကိုခံထားတယ်ဟိုအတန်ရှင်ဆုံးအခန်းကဖရားကဒီတိုးလေးရဲ့အသွေးကိုမြင်ရင်အပြစ်လွတ်ပေးလိုက်တယ်အသွေးကိုမြင်တဲ့အခါမှာအပြစ်ဘာလောက်လိုက်လဲအပြစ်လွတ်ပေးလိုက်တယ်အဲ့ဒီအပြစ်ကဘလောက်ခံလဲဆိုဟေပြဲအခန်းကြီး6ဟေပြဲ6 25ကိုဖတ်ဟေပြဲ6 25ဖဲဝိုက်ပုတ်မှာဟိုမှာအရှိမထောင်ထားပြီးဖတ်တော့စာတန်းထိုးထားတယ်သို့တော်လဲသူတပါအသွေးကဲယေဘရဟိမင်းဒီတန်ရှင်းရဌာနတဲ့သို့သူတပါအသွေးနှစ်လိုက်ဆိုနှစ်တိုင်းအစင်ဝင်ရတကယ်တော့နှစ်တိုင်းအစင်ဝင်ရတကယ်တော့အဲ့ဒီအပြစ်လွတ်ခြင်းဟာဘယ်လောက်ခံလဲတနှစ်ပြန်ပြောဘယ်လောက်ခံလဲတနှစ်ပဲခံတယ်တနှစ်ပဲဒီမှာအသွေးသွင်းတနှစ်ပဲနောက်တနှစ်ယူခဲ့နောက်တကောင်နောက်တနှစ်ယူခဲ့နောက်တကောင်နောက်တနှစ်ယူခဲ့နောက်တကောင်နှစ်တိုင်းနှစ်တိုင်းနှစ်တိုင်းယူခဲ့ရတယ်ကြည့်နော်ဒါဓမ္မဟောင်းဓမ္မတိရောက်တော့ဓမ္မတိမရောက်ခင်ဟေပြေဟေရှာယကျမ်းမှာဒီလိုပြောတယ်လိုက်ဆိုငါအဖို့အဘယ်သူသွားမီနီဖျားသခင်ကကောင်းကင်ဘုံမှာမေးတယ်ယေရှုခရစ်တော်ဘသူသွားမလဲဘသူသွားမလဲမိရှိုရာယစ်နှင့်အပြစ်ဖြေရာယစ်များကိုကိုတော်သည်အာရနှစ်သက်တော်မမူသောအခါမိရှခနာခနာဓမ္မမိရှိုရာယစ်ပူဇော်ရတယ်ဓမ္မဓမ္မယစ်ကောင်တင်အသွေးသွန်အဲ့ဓမ္မမိကြပြီးလောင်သွားရောဒီယစ်ကောင်ကမိလောင်မိလောင်မိလောင်အဲ့ဒါကိုအပြစ်လုံမိတဲ့လူကလေကြိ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 ပြီးနောင်တရတယ်ငါအပြစ်ကြောင့်ငါအပြစ်ကြောင့်ဒီယစ်ကောင်လေးအပြစ်မရှိတဲ့ရစ်ကောင်လေးသေသွားပါလားငါအပြစ်ကြောင့်သေပါလားကြီးပြီးသူနောင်တရရတယ်ကြီးနော်အဲ့တော့နှစ်တိုင်းနှစ်တိုင်းနှစ်တိုင်းအဲ့လိုပဲအပြစ်ဖြေရတယ်အဲ့တော့ဖယားပြောပြီးခဏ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 နှစ်တိုင်းနှစ်တိုင်းအဲ့မီရှိုရာရစ်အပြစ်ဖြေရာရစ်ကိုဖယားလိုချင်လားမလိုချင်တော့ဘူးဖယားပြောတယ်တခါပဲပူဇော်အပီးဘယ်သူသွားမလဲပြောတခါပဲပူဇော်တော့အပီးအဖန်များစွာမပူဇော်နဲ့ငါမလိုချင်တော့ဘူးနှစ်တိုင်းတယောက်ပဲသေးတစ်ခါပဲသေးအပီး
Padu tua mle lo kau ngi bau ma mere. Mere kama Yesu apa yore laisu acenau shiba i. Acenau ko selo to muba. Padu tua mle. Yesu apa yore mapadau hebieta se ngaga ni ko ma bedhalai mayin ma mapadau hebieta se ngaga ni ko. Padu tua mle sro Yesu apa yore. Jono shibare, jono go lupa, jono go lupa. Pio bile, jadi Yesu ga amat teme yau lara la, kau ke bunga wongkan la. Malaging rega, payaga tu tua go tua ya melu pio lala, tu ga dabotu lala. Tu dabotu la, tua ba me jono go lupa. Tane be Yesu ha. Tamati jama tu juala. Tu juala bi. Yesu loga juala. Ari Yesu oci. Apa yang mapayau? Yesu juala ro Yohan ti nasakoma. Mapadau laisu. Napiane nai. Yesu juala digo. Mielin. I loga I apa yang ko sangtuado. Payata kini to tengai ko cilo. Johanga Yesu gulang nyoto bi piore. Di loka ye api ko sang tua me paya ye tu tengah huma ci. Tadu Yesu ga balalau dale. Api ko sang tua bu piore. Yesu balalau le. Api ko sang tua bu lalam laula. Tu tengah. Jangan api piore api kaya me. Ke tu tengah Yesu a tu solo la. Pau sang la. Pau sang ne. Pima, adi Yesu di tole lobe, karai buat matak hema, sesiare, apie masih matanya, apie ma payau, dana Yesu ko lawakat ay tengah nicaro, karai buat tengah nicaro, amusit, luka nasatung apa inge lima, laisu, idu nai, abepie ko mia, siamatui, asoya ga amitau. Asoya, tayadu jia amusin. Amai bilai de, nao song, tu ma bhaap ye ma, mishiu. Mishiu le hobe tayadu jia si piyan yao. Hobe tayadu jia le amusin. Bhaap ye ma mishiu le piyan piyo. Luriya ore karai ma tinta pa, karai ma tinta pa. Tuga tu ko tu payata lo piyo re, tuga tu ko tu tamatiya lo piyo re, tuga tu ko tu kao ngega lare lo piyo re. Tilu hati itu dia tu go karai matin tapa luria ore asoya lese do amu matuai apie matuai ada ni naute yadu jisi pian luai pelai naute yadu jisi pian tua Yesu hati yayaun takure tua ramau tayayaun tayayaun pi tayayaun tua yare paci keda si tua yare pilas si tua yare padu min si tua yare tayayaun pi tayayaun Yesu tayare tayayaun Tayadu ji aloha apie takhu betu ire. Tuma apie? Sila? Apie mishibu Yesu ma. Cilai. Daso yin chanza apie ore daya apie pala. Mabau ke akhamle yao. Metau tawata? Bishiyao ke Yesu ji inau sila. Sila. Longwa Yesu ha inau mishibu. Metau tawata kinla? Babi amle? Tiba ame, Yesu oji balai, pergi tiba le. Laisu, tayau jago, pamye laymi, lusoi yau jam mai mak koyar. Tadi sensoi, tima, tipin soi, ha? Pergi tiba amle, apo ma, ah. Tipe lembuti, lu lembuti, terai sampai ti, apu ati ma beti, ni ma balik mule ati lelu piye bala, ni mai ma balik mule ati lelu, yola alu, alu piye sesuap, ada iberot tu be me,
na thong lo kwa de no na thong kwa de a la tacho a le tai yin ta tacho a chin naw pyo de sia de sia maim ma bne yak le de maim ma ta yak lo sia pyo do de ta yak ma ka hu de chin naw jama yu chut ma chi bu de sia maim ma tou yak shi de so ta kha ma ma pyo hu lo pyo de de nyin na chin naw ai tai yin ta ta yak ka taung pho a le maim ma tou yak shi de so ha ma pye nai bu lo ta yak ba lo sia pyo de le de tou yak le de oh nau ma ti de ba hou ma le tu a pyan sha pya da ho austin ma pyan sha pya de yu chut ma tu a ta ni goung chi de ta chain long chi de mat mi de ba ya ba na ba ya ba na tu chin naw pya da ma chi na thong chi oh ta mi tou yak lo pyo da ba di ma ta mi tou yak lo pyo ni da o ta chain long ba lo na thong le ma tu mai ma tou yak ba cha de မျိုးမျိုး ပဲ เนาะ မြကြီးနာ ပါ မုတ်ဆွမ်းမ တယောက် ရှိ တယ် အဲ့ဒါ သူ့ စီမာ သွား ဆူတောင်း ပေး တယ် သူ က ဘာ ပြော လဲ ဆို တော့ ကျမ မှာ တဲ့ မလိမ္မာ ဘူး တဲ့ ယောက်ျား 5 ယောက် ရှိ တယ် ယောက်ျား 5 ယောက် တယောက် မှ မလိမ္မာ ဘူး တဲ့ ဟာ ငါ သိတာ တော့ သူ မုတ်ဆွမ်းမ ယောက်ျား 5 ယောက် လုံး ရှိ ပါလား ဆူတောင်း ပေး တဲ့ လိမ္မာ အောင် တောင်းပေးမယ်လို့ယောက်ျားတွေကတော့စိုးသိမ့်ပါတယ်နေရ9ယောက်တောင်ယူခေါ်လိုက်မယ်တဲ့မခေါ်နဲ့အမလေးယောက်ျား9ယောက်ခေါ်မယ်ပြီးမလေးမလို့ဆူတောင်းခံမယ်အဲယောက်ျား9ယောက်ဝိုင်းထိုးထုတ်ခါငါရရတဲ့ခေါ်မယ်တဲ့ခေါ်လိုက်တာသူတမီးကမွေးတဲ့ตาလေး9ယောက်သူမီးယောက်ျားလေး9ယောက်ကိုခေါ်တာတော်သေးတယ်ယောက်လာလို့ပေါ့ တဲ့လေးတွေယောက်လာလို့တော်သေးတယ်မယောက်လာရင်ကျွန်တော်ဘယ်လိုဆူတောင်းပလိုက်မလဲမသိဘူးမြီးမမသိယောက်ျားမမသိဟိုဘက်စတိတ်တစ်ခုမှာကျွန်တော်မေးတယ်ဓာတ်ပုံရိုက်မဲတဲ့တွဲရိုက်မဲတဲ့ရိုက်ရိုက်ဘာစရမိမတွေရောဘယ်သွားလဲတဲ့ခေါ်လိုက်တယ် မိမတယောက်ပဲရှိတယ်မိမတွေပဲသွားလဲတဲ့ကျွန်တော်လည်းမရှင်းပြတော့သူတို့အပြစ်သွားပြီလို့ကျွန်တော်မိမတယောက်တမိသုံးယောက်အဲ့ဒါသူပြောထလိုက်တာမိမတွေပဲသွားလဲတဲ့ကဲကောင်းပြီကြည်ယေရှုကသားယောက်ျားဟုတ်ပြီလား ဒါဆိုရင်ယေရှုကကျွန်တော်တို့အပြစ်အတွက်အသေးခံလို့ရလားရလားရပြီယေရှုကားတိုင်းပေါ်မှာအသေးခံလို့ရပြီကျွန်တော်တို့အပြစ်အတွက်ဟုတ်လားမဟုတ်လားကဲယေရှုကအပြစ်မပါဘူးမဟုတ်လားအပြစ်မပါဘူးအဲ့တော့အဲ့ဒီယေရှုကကားတိုင်းပေါ်မှာကျွန်တော်တို့အတွက်အသေးခံလို့ရလားမရဘူးလားရပြီလေယေရှုကားတိုင်းမှာအသေးခံလို့ရသွားပြီကြည့်အဲ့ဒါ အပြစ်မပါဘူးမေထုံတန်ဝါသမရှိဘူးအထီးတားယောက်ျားယေရှုနဲ့တူလားအဲ့ဒီယေရှုကားတိုင်းမှာအသေးခံတယ်မိတ်ဆွေနဲ့ကျွန်တော်အပြစ်အလုံးကိုဖျားကဟေရှာယ56ချောက်မှာကျွန်တော်တို့အပြစ်အလုံးယေရှုပေါ်တင်လိုက်ပြီဒါဆိုယေရှုကမိတ်ဆွေနဲ့ကျွန်တော်အပြစ်ကိုဆက်ပြီးပြီလားကဲပြောဆက်ပြီးပြီလားယေရှုကားတိုင်းပေါ်တက်တဲ့အခါမှာလိုက်ဆို ငါတို့ရှိသည်မြသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍ထာဝရဖျားသည်ခတ်သိမ်းသောငါတို့ဤအပြစ်များကိုသူ့အပေါ်၌တင်တော်မူဤမိတ်ဆွေနဲ့ကျွန်တော်ပြစ်အားလုံးဘုသူ့ပေါ်ရောက်သွားပြီလေယေရှုပေါ်ရောက်ပြီလားကျွန်တော်တို့ပြစ်တဲ့အားလုံးယေရှုပေါ်ရောက်ပြီလား ခရိယံအပြစ်လားခရိယံဟုတ်ဟုတ်မဟုတ်ဟုတ်လားလူတိုင်းအပြစ်ရောက်လား
လူတိုင်းရဲ့အပြစ်ယေရှုပေါ်ရောက်သွားပြီဘသူတင်လာလဲကိုယ့်အကိုတင်လာဖျားတင်လာဒါဆိုမိတ်ဆွေနဲ့ကျွန်တော်ပြည့်ယေရှုပေါ်ရောက်ပြီလားရောက်ပြီအဲ့တော့ယေရှုခရစ်ကကျွန်တော်ရဲ့အပြစ်အလုံးသူ့ပေါ်ရောက်သွားတဲ့အခါမှာမေးမယ်ကျွန်တော်ဘာသာဖြစ်သွားလဲအပြစ်ရှိသေးလားရှိသေးလားမရှိတော့ဘာကြောင့်အပြစ်မရှိတာလဲ ကျွန်တော်တို့အပြစ်ဘသူပေါ်ရောက်သွားလဲဒါဆိုကျွန်တော်မေးမယ်ယေရှုအပြစ်ရှိလားဟမ်ကဲပြောယေရှုအပြစ်ရှိလားယေရှုအပြစ်ရှိလားသမီးကျွန်တော်တို့ အပြစ်ကိုယေရှုပေါ်တင်လိုက်တော့ကျွန်တော်တို့မှာအပြစ်ရှိလားရှိလားမေးမယ်ယေရှုအပြစ်ရှိလားဟမ်မရှိဘူးလားဟမ်နှစ်ကောင်းငါ21မှာမဖတ်တော့မှတ်တာနှစ်ကောင်းငါ21မှာ ငါတို့အပြစ်ယေရှုပေါ်တင်လိုက်တဲ့အခါမှာလိုက်ဆိုငါတို့ကြောက်ဖျားသခင်သည်ထိုသူကိုအပြစ်ရှိတော်မူ၏ပြည့်စီလားပြည့်စီလားဘသူကြောက်ကျွန်ုပ်ကြောက်ယေရှုအပြစ်ရှိလိုက်ဆိုထိုသူအားဖြင့် ငါတို့သည်ဖျားသခင်ရှေ့တော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းသည်ကျွန်တော်တို့ဖြောင့်မတ်လားဖြစ်ဖြောင့်မတ်တော်သူဖြစ်လားဖြစ်ဖြစ်လားငါတို့သည်ထိုသူအားဖြင့်ဖျားသခင်ရှေ့တော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းသည်ဖြောင့်မတ်တော်သူဖြစ်လားဘသူကြောက် ဘသူကြောက်ယေရှုအပြစ်ရှိလားဘသူကြောက်လိုက်ဆိုကျွန်ုပ်ကြောက်ယေရှုအပြစ်ရှိယေရှုကြောက်ကျွန်ုပ်အပြစ်လွတ်ကျွန်ုပ်ကြောက်ယေရှုအပြစ်ရှိယေရှုကြောက်ကျွန်ုပ်အပြစ်လွတ်အဲ့ဒါနှစ်ကောင်းငါ21မှာပါဆိုယေရှုကမိတ်ဆွေနဲ့ကျွန်တော်အပြစ်အားလုံးသူ့ပေါ်ရောက်သွားတဲ့အခါမှာသူကအပြစ်ရှိတော်သူဖြစ်သွားတယ် သူအပြစ်မဟုတ်ကျွန်တော်တို့ကြောင့်ပြီးမှယေရှုကားလိုက်မှာသေးတာငါတို့အပြစ်ကြောင့်အသေးခံတော်မူဤတကောဆန်ငါသုံးနဲ့လေးမှာယူဒရှကာတို့ကြောင့်သေလားငါတို့အပြစ်ကြောင့်လားယောမစစ်သားကြောင့်သေလားငါတို့အပြစ်ကြောင့်လားဘာမှယူဒရှကာတို့ကိုဒေါကံမနေနဲ့ယောမစစ်သားကိုစိတ်မဆိုးနဲ့ကျွန်တော်တို့သာအပြစ်မရှိရင်ယူဒရှကာတို့လည်းရောင်စားလို့မရဘူးယောမစစ်သားလည်းကားလိုက်တင်တက်လို့ မရဘူးယေရှုသေးတာငါတို့အပြစ်ကြောင့်ဒါဆိုတရခံဘူးလေကဲပြောတရခံငါတို့ပဲလေမဟုတ်ဘူးလားငါတို့သာအပြစ်မရှိရင်ယေရှုလာသေးစရာအကြောင်းဒါဆိုနှစ်ချင်းခံသောကြောင့်အပြစ်လွတ်တာလားယေရှုကြောင့်လားပွဲတော်စားသောကြောင့်လားယေရှုကြောင့်လား နွားစခွက်ကယေရှုကအပြစ်လွတ်တာလားကားတိုင်းပေါ်ကယေရှုလားနွားစခွက်မှာလူစားတိခန္ဓာမှန်လားယုံလားအဲ့ဒါကိုယုံရင်အပြစ်လွတ်လားပြောမလွတ်ပါဘူးနွားစခွက်မှာလူစားတိခန္ဓာမှန်တယ်လေဒါပေမဲ့အဲ့ဒါငါအပြစ်မှမပါသေးတာမုံငါလုံးနဲ့ငါနှကောင်လူအများကြီးကိုကျွေးလားတကောရှိလားတတ်နိုင်လားယုံလား အဲ့ဒါကိုယုံရင်ငရဲကလွတ်လာလွတ်လာမလွတ်ပါဘူးမလွတ်ပါဘူးအဲ့တုန်းကငါအပြစ်မှမပါတာမဟုတ်ငါလုံးနဲ့ငါနှကောင်လူအများကြီးစားတာဟောတာဟောတာဒီနေ့ဒီအဲ့ဒီအယိုးတော်မတွေ့ဘူးငါတို့မှမပါတာအဲ့ထဲမှာလူသေးကိုပြန့်ရှင်းစေလားလာဇရုကိုရှင်းစေလားတပိသားကိုရှင်းစေလားအနာရောဂါတွေငြိမ့်လား နတ်ဆိုးတွေမောင်းထုတ်နိုင်လားယုံလားအဲ့ဒါကိုယုံရင်ငရဲကလွတ်လားမလွတ်ပါဘူးဘာလို့လဲငါတို့အပြစ်မှအဲ့ထဲမှမပါသွားတာ
ye shu ka lai ma nga ro pye ko sat pi bi la nga ro pye twae a the khan la da so ye shu ka tin ne chanou pye ko sat pi bi la a ra ko yong yin ngaye ka lut la lut la lut la a ra ko yong ma lut da shi shi na le bo lo de ngaye ka lut da ha ye shu mai swe ne chanou a pye chao a the khan twa de pi ma ဘာလို့လဲဆိုတော့နဘေကိုလှန်နဲ့ထိုးရတယ်။သွေးနဲ့ရေထွက်လာတယ်။ယောဟန်၁၉မှာအဲ့ဒီအသွေးကမိတ်ဆွေနဲ့ကျွန်တော်အပြည့်ရှိသမျှကိုစေကြောတယ်။တကြောပြီး၃ရက်ကြာတော့သေခြင်းကပြန်ရှင်တယ်။ရပ်ပေါင်း၄၀ထင်ရှားပြတယ်။ပြီးမှအရှင်လက်လက်ကောင်းကင်တက်သွားတယ်။ယေရှုခရစ်ကသေခြင်းမြစ်ဆုမံကိုဗာလဲ။အောင်မြင်တယ်တင်နဲ့ကျွန်ုပ်ပြစ်ကိုဆက်မာလာဆက်ပြီးပြီလားဆက်ပြီးပြီဓမ္မကြီးအပြစ်မပါဘူးအခါမလဲဘူးအထီးတက်ကမယ်အသွေးသွန်းရမယ်အကောင်လောက်ပေးလားယေရှုအားလုံးလောက်လားအယောမချိုးရဘူးသူ့တက်ရင်ယေဘရောဟိတ်ကအယောမချိုးရဘူးယေရှုလည်းကြည့်လိုက်ကားရိုက်မှာတည်တဲ့အခါမှာ तू တည်တော့ तू ဘေးမှာဘယ်သူရှိလဲလူစုံနှစ်ယောက်ရှိလားနှစ်ယောက်စလုံးအယိုးချိုးတယ်ဖတ်ကြည့်ယောဟန်19မှာပါတယ်အိမ်ကြမပြန်ပိတ်ကြဘာလို့လဲအိမ်လည်းဖတ်မှာမဟုတ်ဘူးလေဒါကြောင့်အိမ်ကြမပိတ်လို့ပြောတာယောဟန်19ထဲမှာပါတယ်အဲ့ဒီလူစုံနှစ်ယောက်စလုံးကိုယောမစစ်သားကလာပြီးတော့မှ6ယောက်ရိုက်ချိုးပလိုက်ဘာလို့လဲဆိုကားရိုက်မှာတည်တဲ့လူတယောက်မကြံအယိုးချိုးပြီးတည်ရဒီတိုင်းမသိဘူးအားလုံးအယိုးကျိုးတယ်ဒါမှကျန်းစာကပြောတယ်အပြစ်ကျွေးဆက်မဲ့သူဟာအယိုးမချိုးရဘူးအဲ့ဒီစစ်သားကလေစစ်သူရဲကယေရှုကိုလည်းအယိုးချိုးဖို့လာကြည့်တယ်လူစိုးနှစ်ယောက်ကိုချိုးလဲချိုးပြီးရောယေရှုကိုလည်းချိုးမလို့လဲလာရောလိုက်ဆိုထိုသူ၌အသက်မရှိကြောင်းကိုမြင်လျင်ဤသူသည်မေရှိယမှန်ပေ၏ဟုကျန်းစာလာချက်ပြေဆုံးမိအကြောင်းဒီစစ်သားတခါတည်းပြောတာဟာဒါမရှိရပဲတဲ့ကက်တီရှင်ပဲဘလလုံးနေသိလေဟာ तू ကျန်းစာဖတ်ဖို့တဲ့ကက်တီရှင်ဟာအယိုးမကြိုးပဲတည်ရမယ်အယိုးမကြိုးပဲတည်တာ तू တယောက်ပဲရှိတယ်ယေရှုတယောက်ပဲရှိတယ်တယောက်မကြံအယိုးကြိုးတယ်အဲ့ဒီစစ်သားကျန်းစာတည်တယ်ကေတီရှင်ဘာမကြိုးရဘူးလဲအဲ့စစ်သားကယေရှုနဲ့တိုင်ပင်ထားတာလားငါအယိုးမချိုးခင်အသက်ထွက်အဲ့လိုတိုင်ပင်ထားတာလားမဟုတ်ဘူးအယိုးချိုးဖို့လာတာအယိုးမချိုးခင်သေသွားတော့သူ့ဘဝမှာလေသူ့အယိုးမချိုးဘဲနဲ့လက်ဝါးကတိုင်မှာသေတာတယောက်မှမရှိဘူးယေရှုတယောက်ပဲရှိချက်ချင်းသိသွားတာဤသူဟာမေရှိယပဲတဲ့ကြားစာငါဖတ်ဖို့တယ်တဲ့ဒါဆိုကြည့်ယေရှုကားထဲမှာသေတဲ့အခါအယိုးချိုးလားဒါဆိုတိုးကအသေးခံရင်အပြစ်ဘယ်လောက်လွတ်လဲမြန်မြန်ပြောဘယ်လောက်လွတ်လဲယေရှုကအသေးခံတဲ့အခါမှာဘယ်လောက်လွတ်လဲဟေဘရဲ9စက်နှစ်ဟေဘရဲခန်းကြီး9အပိုက်ငယ်စက်နှစ်ကဲဖတ်လိုက်မအပေါ်မှာပရိုဂျက်တာထိုးထားတယ်ဖတ်ဟုတ်ပြီကဲအဲ့ဒီ projector အဲ့ဒီကျမ်းပိုက်ကကျမ်းညှို့မှန်တယ်ကျမ်းပိုက်ရေးတာလွဲတယ်ဆိုတော့ light ဆိုငါတို့အဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍ငါတို့အဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍ယေရှုအသွေးကတနှစ်ရွေလားထာဝရလားပြန်ပြောမယ်တနှစ်လားထာဝရလားဒါဆိုလို့ရှိရင်မှတ်ထားမယ်အသွေးသွန်းပြီးပြီအဲ့အသွေးကဘယ်လောက်ရွေးပြီးပြီလဲတနှစ်လားထာဝရလားတခါပဲအသေးခံအပိထပ်ပြီးတော့မှတောင်းပန်စရာအကြောင်းလိုသေးလားထပ်ပြီးအသေးခံစရာအကြောင်းလို့ဒီလား
malu rawu. Takabe atekane, takabe atuetone, tanisamu, tawarasa. Taso yeshu piluchin ablaukale. Tole piluchin ablaukale. Taso akutnea tokela yeshu kela. Tamahangla damatela. Pinyatola chisurola. Taso blaukale. Now to come yetwasia ludila. Ludila. Long one blue row. Takabe puzo a bee. Tajo dinit the machine, Miba Nikomo Mamia. Now the chain yeshu latizia chow. Chidela. Long one machine. Eri a chow yaga. Titero poma so ye. Pay how pionirale. Nanta baula a pipia yiplina. Pay hale. A pipia yiplin, diha pionida. Daga ye in dong. A hoochin of pionida, ye in dong la, a pipia yiplila. The carpuzo. Blaule. Toso ye. The Mahoma. The ne, the Matima. Yeshua bale. The nila tawala. Tapi puzo zia lola. Tapi te khan zia lola. Pido abhi. Malo rao. Nau tapan la bhi puzo zia. Achao. Mashiro. Eri achao ngo. Dama chansa ma tapi ro. Chano phabya me. Hebye khanji tase. Apai nge sashi. Laizo top yito go. Lupi li. Nau tapan. Api pye do. Puzo takago, puzia a chow machi. A pillow bibi, now takaupia la, biroma, puzo zialo de la. Tolo lokana cana la, biroma, puzo zialo la. A pillow mire, piala puzo. A pillow mire, takapia la yo. A pillow mire, takapia la yo. A pillow mire, takapia la yo. Lola. Pio, Lola. ที่จำไปกัดยี่จีเร่บ่มาพี่มาเชื่อในเรื่องงานจำมาเลยเชื่อแต่จำไปเบ็ดที่ปงโอเตช่าจีเนี่ยตัวตัวมีมีมาเชื่อแต่จำไปเบ็ดอ่ะที่จำไปมาพี่อันนี้ดันเตช่าป่าเร่อ่ะขันจีเตเซ่อ่ะไปเงี้ยเสชิเตช่ามาด่าด่าเนี่ยตัวตัวมีมีมาบ่มาพี่ด่าเรื่องเชื่อแต่จำไปเบ็ดเฮียเบ็ดเตเซ่เงี้ยเสชิ อภิโตโกลุปีเลยนอกตะพันไล่สู่อภิเพโดปูโซตะกาโกปูเสียอาจารย์มะชิอภิเพเรปูโซตะกาโกปูเสียโลเดล่ะอภิเพเรสุราดิปุมาจีเบเนียเลอ่ะเจวายิปลินลาเยอินตุงลานันตาบาวลาสีมีคงลาชิรอมุล่ะ Pemale, Jewa Yipli, Apipia Yipli, Tutube, Kowo, Rebe Tutube, Not the cow, Apipizia Jow, Piampio, Not the cow, Pipizia Jow, Penny Aubiorale, The Apipia Yipling Opionida, Not the cow, Lamapine, Pituabi, Takare, Puzo, Api. A pillow lie, piala lie, a pillow lie, piala young lie, a pillow lie, piala young lie, Lola. The carene, a pee. Tower, you ain't no lie. Naye jazia, Lodela. Long one, Ludo. Long one, yet was Yam Ludo. The carene, Pidwabi. The Bobola, the Bola. A day we come, mamma, no, Machagin, the Janato, yet cheated. Erido, dinet de machida miba niko monomamia. Sieni chia kela, yeshua kela. Paya jawa kela, paya kela. Pueroga kedala, karaima ate kane yeshua kela. Ke mala ke bibila. Ko kaunala, paya kaunala. Paya jaun kela, paya kela. Yenichin kela, yeshu kela. Puero salo la, jesuro jaula.
kai mala kai bi bi la pasan ne kai la atta pe bi kai la kai re phaya ga lu myo khwe la ba sa ba da khwe la asin tan khwe la long wa ma khwe kai bi bi kai mala kai bi bi la te bi ma ti ma la ma te kin ne ya ti la ma te kin ga re ga te bi ma la ma te kin ti la ma te kin ga re ga ti de hou la ma hou la ta chu si ya re ya di lu pyo de he te ma ti ma bo nga rong pastor lout da ja la bi ta ti u ni a tin da chu ti de pyo ma te kin ma lo lout ti Payasaga mamla Mamau chotin ti me lu chansa ga pyo tha la ha chan pai pyo me ti yo 53 chano be phat me na be thong lai phaya takhi ta ro ko yong ji do tin do di thawara atat ko ko dai ya di hu ti si jin ga ee aya mya ko tin do a nga ye ywe pe lai yi yesu chano ro pi ko sat pi bi so da yau ji lak khan ne tu a thawara atat tin au sia si ga ni ta sin ya ma la ko dai ya da la ta sin ya da la ko dai ya da la ta sin ya me so yin tin au sia tu ne ma tae be pe mle tae de lu be ywe pe ma bo no ta sin mho ba le ကိုတိုင်တိယော53မှာဒီလိုပြောတယ်ဖျားခင်သားတော်ကိုယုံကြည်သောတင်တို့သည်ထာဝရတက်ကိုကိုတိုင်ရသည်ဟုသိစေခြင်းကမသိမသိရမလားအခုသိရမလားကျဲစကားပြောပြီးသားအခုသိရမယ်သိစေခြင်းကတင်တို့အားငါရေးရွယ်ပေးလိုက်မေးတယ်လေထာဝရတက်ရပြီလားဘယ်သိမလဲသိမသိမှာပေါ့ဖယားကတိအောင်ရေးပေးပါတယ်ဆိုကမှအရေးတဲ့သူကဘယ်တိမလဲလုံနေတယ်ကြည့်နော်ဒါကြောင့်အပြစ်လွတ်ခြင်းရပြီပြီလားကိုကြောင့်လားယေရှုကြောင့်လားအဲ့ဒါရှင်းအောင်နားလည်ဖို့လိုတယ်ယေနှစ်ချင်းမခံရဘူးလို့ကျွန်တော်မပြောဘူးယေနှစ်ချင်းခံတယ်ဆိုတဲ့အဓိပ္ပာယ်ယေဗတ္တိဇာခံတယ်ဆိုတာယေရှုငါအပြစ်ကိုဆက်ပြီးပြီဆိုတာကိုယုံရင်လေယုံနာကိုတတ်သေးပြအဲ့ဒါကိုယေဗတ္တိဇာလို့ခေါ်တယ်ယုံနာကိုတတ်သေးပြအဲ့ဒါယေဗတ္တိဇာပွဲတော်စားလို့ကဲတင်ခြင်းရတာမဟုတ်ပွဲတော်စားတာကိုတိုက်ခိုက်တာမဟုတ်ပွဲတော်စားတယ်ဆိုတာငါ့ကိုအောက်မေ့သောအခါခါဤသို့ပြုကြလို့ခရစ်တော်ကိုအောက်မေ့တာကိုတတ်သေးပြအဲ့ဒါကိုပွဲတော်မင်္ဂလာလို့ခေါ်တယ်ယုံနာကိုတတ်သေးပြအဲ့ဒါကိုယေဗတ္တိဇံလို့ခေါ်တယ်မယောနဲ့တတ်တတ်စီတဘောပေါက်လားအေးအလူချိုင်းချိုင်းနဲ့အမဲသားဖြစ်သွားတယ်ဆိုတာရှိလားဒီနေ့လူတွေကဘာယုံမှန်းမသိဘာလုံမှန်းမသိအကုန်ရောပလိုက်တာနေချင်းမလို့ခံလဲခဏဘောဆရာလေခဏဘောပြောလေဘာလို့ခံလဲအာသက်12နှစ်ကျော်ပြီ18နှစ်ပြည့်တော့ဒီချိန်မခံဘယ်ချိန်ခံမလဲငါမင်းနေတာ session နှစ်တွေမင်းနေတာမဟုတ်ဘာလို့ခံလဲမင်းနေခရိယံပါဆိုခံမှာပေါ့လုံးဝမဟုတ်ယေရှုငါအပြစ်ကိုဆက်ပြီးဆိုယုံလားယုံတာကိုဘာလို့တာလဲတက်တည်ပြတာတက်တည်ပြတာအဲ့ဒါကိုဘာခေါ်လဲယေဗတ္တိဇာဘယ်တော့မလို့စားလဲတလပြေလို့လေတလပြေလို့နောက်လာမှစားရင်မရဘူးလားအဘယ်ရမလဲမရဘူးတလတခါဘယ်ပက်စာပထမပက်ဒုတိယပက်ဆိုဟာတောက်တိတောက်တက်တလတ်တခါပဲစာဘယ်ပထမပက်ပေါ့ဒုတိယပက်ဘယ်ရမလဲပထမပက်ပဲရအင်္ဂါနေ့စာမဖြစ်ဘူးတရင်ကနေပဲစားတယ်ဆရာလက်ယေရှုကဘယ်ပက်စားပါဘယ်ပက်မစားနဲ့ပြောလားငါ့ကိုအောက်မေ့တော့အခါခါဤသို့ပထမပတ်မို့လို့စားတာလားတလပြေလို့စားတာလားအောက်မေ့တာကိုတက်တည်ပြတာလားရှင်းနေအောင်နားလည်ရမယ်ခရိယန်တွေရောတော့ပေါ်တော့နဲ့ဘာအတွက်ပွဲတော့စားမှမသိဆရာလည်းနှစ်ချင်းကတော့စားတာပေါ့နှစ်ချင်းမခံရင်တော့ပဲစားကျန်တာမှဖတ်ကြည့်နှစ်ချင်းခံတဲ့လူပွဲတော့စားဆိုပါလားစစ်စားနော်ငါ့ကိုအောက်မေ့တော့အခါကဤသို့
Bau tak di biar ale? Aku mera. Ni cuma lo kan le? Jounau, puero saraga? Aku mera tak di biar. Cuma kayi tuar, cuma demi ya. Apa aku mera dari yang fungsi no? Anak tua cuma tu dari yang yaro kopi berkhatau de, hula. Mabu tu biar ale? Aku mera fungsi, dah tu dari yang bale? Fungsi bo, hula mula. Yeshua biar ngau aku mera. Bale? Puero sa pausi sa mabu. Puero mamdi pausi mamdi. Tula tatasi ke kau mi? Yesu ye apil lu cinga lumiot lumiot la alau tu la alau tu lu bibi la. Shouji lakai ngaya tu asia lu de la longwam lu ro longwam lu ro tapi tu abi lua apil lu mida la. Kepio di cewa yeble ma apil pi bibi. Karai ma Yesu apie cuy sa bibi, thame me, erago yauji lelu apie pian lomita la, lomita de, ara lomi ye pian kah latizia lula Yesua, piole, lula, takhati ye belau kah le, tawera, Yesu tone atuya balé, tawera yuenauda, tapi roma latizia le belau belau apie lau la. Belau apie sisi lalu la, apie lobo abe ramu, apie belau sisi ramu, apie belau sisi lalu de. Hau lama ula, teja narau no dah macamin show dome, macamin show dome, teja narau. Tahu yang Yesu apie lo bibi, ngangge ye tu asia, melurau, ngangge ye tu asia melurau. Lakhanel lurai ngangge ya, lede. Payane aset tu eh, yade. Thaurate. Yare, apa itu cuci? Yare, payah ini noda, pide. Atas ada masih ini, wene. Tapi noda wini noda sih, kate. Payah tu kaya mida su, pide. Ini noda pide. Jangan sama amium yuk kue biri de, adai betul tu be, mana? Apa itu cuci? Yare, ini noda pide. Thaurata yare, tapi noda wini noda sih kate. Kredit kaya wode, cino. Atas ada sama, nama pare, ki. Adai be alu tu le, aje tak kuat dor. Hobi lah, jadi aku ceno, nama ni cing bi me, nama ni be. Yesus ngarupi ku sabi bi zaman lah. Aku sih tu abi, ngarupi sih le, ngaji tu abi, palu miao bi bi baba da bi bi miao, luar bi sih le, apa itu ayam, tapi me. Nalai sih jenah, beba dam sukau nih, alam cusa, cim, tabe, macam ni yau. Tapi Yesu caro, cenoru apiku, karai malasat deh, beba dam amishu. Cenor apiku, lasat a, beba dam amishu. Yesu beshi, oh Yesu ngapiku sapi bi, ngangye tu asya, longwa meluro, macam kena apie longmita deh. Tapi me, alam tu sapi bi. Macam mana mata de, todo alam Yesu, sabibi, naut tak kau pihon sesia acau, masirobu, aku ngada bopau bi, ngasihbi, aku mabe Yesu ngapie de sabibi, ngada bopau de, aku lakam esure luas utang pime, nama ni cing pime, laisu, acin tu di, lurusima, ngaku wongkan, todo go. Nga khamero shiba. Nga wong khami. Achin du di. Ludo shiba. Nga go nyimpe an. Thotu go. Nga khamero shiba. Nga nyimpe mi. Ara Yeshu kurai mpiora. Paulu Petru mao Yeshu kurai mpiora. Shima te cham. Lu shima. Houte Yeshu nga api go sabi bi. Nga lakhane. Lucia mah ngawang kahne, hari lugu kami ro she yau Yesu awang kahne. Cao ne mati awal awang kahna opio ramu. Lucia mah acin tu di ludo she mah ngaku awang kahne. Thodu gu ngak kami ro she mah ngawang kahmi.
တရက်ကြရင်ခမီးတော်ရှိကိုရောက်မလားခမီးတော်ဖျားရှိကိုရောက်မလားရောက်တဲ့အခါကျရင်လူတိုင်းကိုယေရှုဝန်မခံဝန်မခံဟုတ်တယ် तू ကျွန်တော်လက်ခံတယ်လို့လူတိုင်းကိုဝန်မခံယေရှုပြောတာရှင်းရှင်းပဲအကျဉ်သူသည်လူတို့ရှေ့မှာငါကိုဝန်ခံအံ့လူတွေရှေ့မှာငါကိုဝန်ခံရင်အဲ့ဒီလူကိုငါခမဲတော်ရှေ့မှာဝန်ခံမယ်လူရှေ့မှာဝန်ခံထားတဲ့သူကို तू ဝန်ခံမယ်ဒါကြောင့်အခုအခွင့်အရေးပေးမယ်အရင်ကတည်းကဒီအရာတွေကိုကောင်းကောင်းနားလဲသဘောပေါက်ပြီးတော့ဝန်ခံပြီးပြီဆိုတဲ့သူများထိုင်နေပါတကယ်လို့အခုချိန်မှာဟာငါအခုမှသဘောပေါက်တယ်ငါလူရှေ့မှာငါဝန်ခံမယ်အခုမှငါသဘောပေါက်တယ်ငါရှင်းသွားပြီနှချင်းခံလို့မဟုတ်ဘူးကိုကောင်းလို့မဟုတ်ဘူးပွဲတော်စားလို့မဟုတ်ဘူးအလူငွေထဲလို့မဟုတ်ဘူးယေရှုငါပြစ်တယ်ကိုလက်ဝါးကတ်တိုင်မှာဆက်ခဲ့ပြီးပြီဒါကြောင့်ငါငရေမတော်တော့ဒီနေ့မှငါသဘောပေါက်တယ်ရှင်းတယ်ငါလူရှေ့မှာဝန်ခံမယ်ယေရှုကိုဝန်ခံခြင်းနဲ့သူရှိရင်ရှိတဲ့နေရာမှာမတည့်ရက်ကျွန်တော်ဆူတောင်းပေးမယ်ပြီးသင်္ကန်းစာဆက်သွားတော့အချိန်နည်းနည်းလေးပေးထားတယ်ရှိရင်သင်မတည့်ရက်သူများကိုမကြည့်နဲ့သင်နဲ့ဖခင်နဲ့ပဲဆိုင်တယ်ဝမ်းသာတယ်ဝမ်းသာတယ်ရှိရင်မတည့်ရက်ဝမ်းသာတယ်ဘေးကလူနဲ့သင်နဲ့မဆိုင်ဘူးသူများမတည့်ရက်ရင်လည်းသင်မရက်နဲ့သူများထိုင်ရင်လည်းသင်မထိုင်နဲ့သင်နဲ့ဖခင်နဲ့ပဲဆိုင်တယ်ဝမ်းသာတယ်ဘာကြောင့်လဲကျွန်တော်တို့အလုံးခမဲတော်ရှေ့ရောက်လိမ့်မယ်ရောက်တဲ့အခါကျရင်ယေရှုကလူတိုင်းကိုဝန်မခံဘူးနော်လူတိုင်းကိုဝန်မခံဘူး तू ပြောပြီးသားအကျဉ်သူဒီလူတို့ရှေ့မှာငါ့ကိုဝန်ခံထိုးသူကိုငါခမဲတော်ရှေ့မှာငါလူရှေ့မှာဝန်ခံတဲ့သူကိုပဲယေရှုကဝန်ခံပေးမှာတောက်ရှစ်ရှစ်နားလည်ဖို့လိုတယ်ဒါကြောင့်အခုအခွင့်ရေးပေးတယ်ဝန်ခံခြင်းနဲ့သူတခါမှငါယေရှုကိုလက်မခံဘူးဒီနေ့တော့ငါသဘောပေါက်ပြီအခုငါဝန်ခံမယ်ဆိုတဲ့သူရှိရင်ရှိတဲ့နေရာကနေမတည့်ရသင်ကိုဆူတောင်းပေးမယ်ပြီးသင်ခန်းစာသွားတော့မယ်မနေ့ပြန်မရှိတော့ဘူးဒီသင်ခန်းစာဒီတစ်ချိန်ပဲသင်မယ်ဝန်ခံမဲ့သူရှိတဲ့နေရာကနေရှစ်ကိုထွက်လာပေးဓမ္မလာဓမ္မလာရဲ့ဓမ္မဆူတောင်းပေးမယ်ရှိရင်ထွက်လာခဲ့ခွင့်ရပေးထားတယ်ရှိရင်ထွက်လာခဲ့အရင်တည်းကငါဒါနားလဲတယ်ဆိုတဲ့လူထိုင်နေအရင်ကငါသဘောပေါက်ပြီးသားဆိုရင်မလိုဘူးအရင်ကလက်ခံပြီးသားဆိုမလိုဘူးအခုမှငါသဘောပေါက်တယ်ဆိုတဲ့လူထွက်ခဲ့တင့်တွယ်အခွင့်ရေးဖြစ်တယ်တန်ရှင်သောဝိညာဉ်တော်တင့်ကိုစကားပြောပါစေဟာလေလုယာတန်ရှင်သောဝိညာဉ်တော်တင့်ကိုစကားပြောပါစေဟာလေလုယာအခုမှသဘောပေါက်တဲ့သူထွက်ခဲ့ဖယားရှင်တင်တို့ကိုစကားပြောပါစေဝိညာဉ်တော်ဒီတင်တို့အသက်တာမှာအလုံးလုံးပါစေဝမ်းသာတယ်ရှိရင်ထွက်လာပါတင်တို့အတွက်အခွင့်ရေးပေးနေတယ်တချို့လူတွေစိတ်ထဲမှာဇဝေဇဝါဖြစ်ကောင်းဖြစ်မဲ့ထိုင်ကောင်းမလားထိုင်ကောင်းမလားမစင်းစားနဲ့သင်နဲ့ဖယားနဲ့ပဲဆိုင်နေဘသူကမှမပြောဘူးသင်ကိုဖယားသခင်ပဲစကားပြောပါစေသင်ဘေးကလူကြောင့်သင်ထွက်လာတာမဖြစ်စေနဲ့သင်ဘေးကလူကြောင့်သင်ထိုင်နေတာလည်းမဖြစ်နဲ့တရက်ခရစ်တော်ရှေ့ရောက်ရင်ဖယားသခင်ရှေ့ရောက်ရင်သင်ဘေးကလူကသင်ကိုမကယ်နိုင်ဘူးဆိုတာကိုကျွန်တော်ပြောမယ်သင်ဘေးကလူကသင်ကိုမကူညီနိုင်ဘူးသင်နဲ့ဖယားနဲ့ပဲဆိုင်နေအဲ့ဒီရှေ့ရောက်သွားရင်ဒါကြောင့်မလို့ရှိရင်နောက်ဆုံးတစ်ချိန်ခွေရေးပေးတယ်အမြန်ဆုံးထွက်ခဲ့ပါရှိရင်ထွက်ခဲ့ပါကျွန်တော်အခုဆူတောင်းပေးတော့မယ်ရှိတယ်ဆိုအမြန်လာခဲ့အမြန်ဆုံးထွက်လာပါရှိရင်ခြေတုံချတုံမဖြစ်နဲ့တကယ်စန္ဒရှိရင်ထွက်လာပါတင့်ကိုခွေရေးပေးထားတယ်ရှိရင်ထွက်လာပါနော်တကယ်ပဲအော်ကျွန်တော်တို့ကျမတို့အခုနားလဲပြီအခုမှပဲသဘောပေါက်တယ်ဆိုရင်ထွက်လာပါအမြန်ဆုံးကျွန်တော်မြန်ဆုံးထွက်လာပါတင့်တွေ့ခွင့်ရေးပေးထားတယ်ပြီးသွားရင်တော့ကျွန်တော်သင်ခန်းစာသွားတော့မယ်နောက်သင်ခန်းစာတစ်ခုဝမ်းသာတယ်ကျွန်တော်ဆုတောင်းပေးမယ်ယေရှုအပြစ်လွတ်ခြင်းကိုလက်ခံတဲ့သူယေရှုကိုစိတ်နှလုံးနဲ့ယုံနှုတ်နဲ့ဝန်ခံတဲ့သူဟာကဲ့တကျခံစားရတယ်စိတ်နှလုံးနဲ့ယုံနှုတ်နဲ့ဝန်ခံတဲ့သူယောမအခန်းကြီး30အပိုင်ငယ်9မှာပါတယ်စိတ်ထဲမှာယုံနှုတ်ကနေဘာလို့ ਆ လဲဝန်ခံရတယ်အဲ့ဒီမှာဘုရားသခင်အလုပ်လုပ်တယ်ဒါကြောင့်မလို့ကျွန်တော်အရှိကတိုင်ပေးမယ်ခုခရစ်တော်ကိုလက်ခံတဲ့သူတွေမိဘညီကိုမောင်နှမတွေကျွန်တော်နောက်ကလိုက်ဆိုပေးပါ
ယေရှုခရစ်တော်ဖရာအကျွန်ုပ်ဒီအပြစ်သားဖြစ်ပါ၏မိမိကိုမိမိမကယ်နိုင်ပါတို့တော်လဲကိုတော်ရှင်သည်ကျွန်ုပ်ကိုချစ်၍ကျွန်ုပ်ပြစ်ကိုစားလက်ဝါးကတ်တိုင်မှအသေးခံပေးသောကြောင့်ကျေးဇူးတင်ပါ၏အသွေးတော်အဖြစ်ကျွန်ုပ်ပြစ်ရှိသမျှကိုစေကျော်ပေးသောကြောင့်ကျေးဇူးတင်ပါれတကြိုချင်းကိုခံပြီးသုံးရမြောက်သောနေ့မှာသေခြင်းမှရှင်ပြန်ထမြောက်တဲ့ဖရာဖြစ်ကြောင်းယုံကြည်လက်ခံပါ၏အသွေးတော်အတွက်ကျေးဇူးတင်ပါ၏ကိုတော့ကိုကျွန်ုပ်ဤကဲတင်ပိုက်ရှင်အရှင်သခင်ဖြစ်ယုံကြည်လက်ခံပါ၏နေရာပေးပါ၏ကျွန်ုပ်နှလုံးသားမှာဝင်ရောက်ကိန်းဝတ်ပါကျွန်ုပ်ကိုအုပ်ဆိုးပါယေရှုနာမ၌ဆုတောင်းပါ၏အာမင်ကျေးဇူးရှင်ဘုရားနာမတော်ချီးမွမ်းပါတယ်တယောက်ချင်းစီတိုင်းရဲ့အသက်တာကိုယေရှုနာမနဲ့ကောင်းချီးပေးတယ်ဘုရားခင်တကိုးတော်ကိုမျှော်လင့်တယ်အောက်ဝဲမဆပါဒီသားသမီးတွေရဲ့အသက်တာကိုကျေးဇူးပြုပါဒီနေ့ကနေစပြီးဘုရားခင်ဘုန်းတော်ထေရှားတဲ့အသက်တာကိုပေးပါနှုတ်ကပတ်တော်နဲ့ပြည့်တဲ့အသက်တာတကိုးနဲ့ပြည့်တဲ့အသက်တာဘုရားဘုန်းနဲ့ပြည့်တဲ့အသက်တာဘုရားမျက်နှာသာပေးခြင်းကိုခံရတဲ့အသက်တာပေးပါတမန်တော်၌ခိုင်ခန့်မြဲမြံသောသားသမီးတွေဖြစ်စေပါတန်ရှင်သောဝိညာဉ်တော်ဘုရားရဲ့လမ်းပြပဲ့ပြင်းကြီးကျေးဇူးကိုခံစားစေပါခရစ်တော်ကိုနှုတ်နဲ့ဝန်ခံရတဲ့တတိကနေရှေ့ဆက်ပြီးတမန်တော်ကိုဆက်လက်ဝန်ခံရတဲ့တတိကိုပေးပါလက်တော်ထဲမှာအနံပါဤတကိုးတော်ခံရတဲ့သားသမီးတွေဖြစ်ပါစေယေရှုခရစ်နာမ၌ယိုသေးစွာဆုတောင်းပါ၏အဖဖေအာမင်ဖခင်ကောင်းကြီးပေးပါစေပြန်ထိုင်လို့ရပြီကဲရှစ်ကိုသွားတော့မယ်သင်္ကန်းစာရှစ်တက်တော့မယ်နော်ဓမ္မရေးကြည့်ပြီဒီတဲတော်ဟာဂန္ဓာယထဲမှာစောက်ထားတယ်ပြန်ပြောပါမစောက်လေကန္တာရထဲမှာစောက်ထားတဲ့အတွေ့ကြမ်းပြင်းမရှိဘူးဘာမရှိဘူးကြမ်းပြင်းမရှိဘူးကော်စောမရှိဘူးအဲ့ဒီသဲတောင်ပြင်းပဲသဲတွေကြီးပဲရှိတယ်မြေကြီးပဲရှိတယ်အဲ့တော့အဲ့ဒီထဲမှာအလုတ်လုတ်တဲ့အတွေ့ကြောင့်မြေကြီးပေလားမြတ်မြတ်ပြောမြေကြီးပေလားပေတယ်မြေကြီးပေတယ်ဒီသဲထဲမှာအလုတ်လုတ်ရင်မြေကြီးပေတယ်မြေကြီးပေါ်မှာလှုပ်ရတယ်အတိဘယ်ကအပြစ်လွတ်ချင်းရတဲ့လူဟာလောကထဲမှာအသက်ရှင်သောကြောင့်ဤလောကကြီးမှာဇာတိရှိလားဤလောကကြီးကကျွန်တော်တို့အတွက်အပြစ်တွေဖြစ်နေလားအပြစ်တွေလုံးမိလားအပြစ်လွတ်ချင်းရပြီးပြီလားမြန်မြန်ပြောအပြစ်လွတ်ချင်းရပြီးပြီလားဓမ္မဟောင်းကျမ်းမှာဆိုအပြစ်လွတ်ခြင်းဘယ်မှာရဓမ္မဟောင်းကျမ်းမှာအပြစ်လွတ်ခြင်းဘယ်မှာရခြေဝါရစ်ပလင်ပြောဓမ္မတိရောက်တော့ကျေးဇူးတော်ကာလာရောက်တော့အပြစ်လွတ်ခြင်းဘယ်မှာရကားတိုင်းကယေရှုပြောအပြစ်လွတ်ခြင်းရပြီတဲ့လူဟာဓမ္မဟောင်းကျမ်းမှာကောင်းငင်ဘုံတန်းသွားလားမြေကြီးပေါ်မှာအသက်ရှင်ရလားတဲတော်ကကြံခင်းရှိလားမြေကြီးလားဒီကျေးဇူးတော်ကာလမှာခရစ်တော်ရဲ့အပြစ်လွတ်ခြင်းယုံတဲ့လူတိုင်းဟာမြေကြီးပေးလားပေးလားအတိဘယ်ဟာအပြစ်လုံးမိလားလုံးမိတယ်လေကဲခုအပြစ်လွတ်ခြင်းလက်ခံပြီးပြီအပြင်သွားအပြစ်လုံးမိလားမျက်စိနဲ့လုံးမိလားလုံးမိလားနားနဲ့ဟောဖယားမကြိုက်တာတွေနားထောင်လားနားထောင်မှာသူများရံဖြစ်တယ်ဆဲနေတယ်ခလေးငိုတော့ခလေးရောအမေရောတူတူနားထောင်တယ်ပြီးမှငိုခြင်းငိုနားနားဟုတ်လားအေးမျက်စိရောလုံးမိလားအပြစ်မကောင်းတာကြည်လားကြည်တယ်ချိတ်ကုန်ခံပြီလူကအပြစ်လုံးမိတယ်လေစိတ်ကရောလက်တွေ့ပါရောလုံးမိတာပေါ့လုံးမိတော့ပြန်မင်းမဲ့လုံးမိရင်ကျေးဝါရစ်ပလင်ကိုပြန်လာလားပြန်လာလားပြောအပြစ်လုံးမိကျေးဝါရစ်ပလင်ကိုပြန်လာလားဟမ်မလာရဘူးတိယောတိကိုတိယောတိကို
Jono be papiam. Go a pieto go. Po pia tau manly. Naro a piebiago, lo yue. Do the yai she the miane, kinsin se jinga. Paya the kindi. Tissa tiane lagao. Chow machin tiane lagao. Piezon do mui. Okay, Eddie jump by go, my two dad at the chap puppy. Chanza, you're a go, you go, popia, down my, and I hope you go, look at it. Chanza got. Aro, a pico, popia, down my bolula. Addie, a pico, popia, down my nez, or about solo less or the machi. T. Yipro Higa. T. Tere, women, so in the ma gay sheet, a gay. Kalaga sheet. Addie, the ma kalaga card, hare. Kanlanga Dikalaga card haro Yebrohiga detail winging in to a balua lezro. Tema ye in don shide. Bashile ye in don. Ado Eddie ye in don ma chadau say less yard. Ye in don ma no chadau pela. Pero detail winging balua le chase yard. Massive ne win lo miau. Pajaule Mieji paid. Tony to Dine Loga Mata Chanel Luria, Adi Lomila Lomi ye Basebo Lole Yesebo Lola Tio Chiwa Yipple Opian Layamla, ye into Utoyamla Titama, a low low yin a pay Chiwa into Layamla, ye into Toyamla Ye into Toyad Ye into Masayad A day begat. Yotiko, Copidogo, Popia Taumali, Arabacole, Ye into, Aratiotico, Ye into, Being Epanga Nasakone, Epanga Nasakone, Liso, no capato, ye ne, Say Georgian Api, Mimi go, Mimi. Tashin sinjeze mi acha. Bane siyamle. Pyo bane siyamle. Naukapato. Ye. Naukapato ye ne se de. Balo naukapato ye ne se le su pyo piyam. Chansa pad. Chansa padu. Ta yeto. Ha. Lugo le mpye maba. Payao le mpye maba. ตุ้ยตัวเจ้าจ้างมาจนว่าตะแยกผัดผัดတော့ลูโกแลปอลูอ่ะပြောတယ်အကျွန်ုပ်ဒီလူโกแลမပြစ်မှာပါဖျားသခင်ကိုလဲမပြစ်မှာပါဟိုက်တန်းနဲ့ကျွန်တော်ချက်ချင်းတဖို့ပေါ့စံတူကတော့လူတော့ဖျားတော့မပြစ်မှာဘူးလူကိုပြစ်မှာမိတယ်ပေါ်လူနဲ့ငါနဲ့မတူဘူးပေါ်လူကရေးတယ်စံစားမှာဖျားသခင်ကိုလဲမပြစ်မှာပါလိုက်ဆိုအကျွန်ုပ်ဒီကိုတော်ကိုလဲမပြစ်မှာပါ လူကိုလည်းမပြစ်မှာပါဟဲ့အဲ့ဒါဖိုင်နဲ့လန့်သွားတယ်ဟာငါတော့ဖျောက်တော့မပြစ်မှာဘူးဒါပေမဲ့လူတော့ပြစ်မှာမိတယ်လူကိုအထင်လွဲမိလူတွေကိုစိတ်ဆိုးမိလူတွေကိုဒေါသထွက်မိလူတွေကိုစိတ်ကောက်မိဟဲ့အဲ့တော့ဒီမှာပေါ်လူကပြောတယ်ငါလူကိုမပြစ်မှာဘူးတဲ့စံတိုးကြတော့လူကိုပြစ်မှာကချက်ချင်းကြမ်းစာပိတ်ကိုပြစ်ကိုတွေ့လား เมียนๆเปียวต้วยล่ะพี่เลนกบัดดออาพี่บะโลลุ้ยล่ะนกบัดดอลีลาดออเปียต้วยล่ะต้วยรอจ้างสาก็เปียนกบัดดอเยเนเซเปียนเปียวไอ้นี่นกบัดดอผัดดอโกปิโกต้วยตัวรอพะยาโอต้อมมันเลยพะยาทะคีปอลูก็รอเปียวเดพะยาโอแลไม่ปิดมาอูลูแลไม่ปิดมาอู Adi Janza go pato genoaro lupima mire, lure o seikao mire, sei so mire, Adi pieto at tauman bare kuro. Palawale Tauman, pia pia palawale Taumba yare
Eri apa ko bermatu ille? Nau kapat ore ma. Tapi apa la? Aro ai nau kapat ore ye lo kore. Era di bau maci benyale. Cewa yip lela ye intong la. Hau la? Tapi apa la? Era ye intong. Apa lau mire soye? Apa pite soye? Janza palo go bigo payaga janza ma po pia yi palawam le ye into ma se jiwa yipli u lazia lola lola malobu jiwa yipli u lazia malobu ye into ma se yare daso nisi tata ma nyinyura re shila apie lo mira shila Seso mira shila. Mala mala belo timle. Mala mala belo timle. Belo timle. Nau kapato papo lila bo. Aima kopi ko tui doa yo. Tui le tui doa. Eri yo tai paya u tauma. Tauma na u bako le. Ye into ne sire kore. Hau bila. Ti yo ti ko sura ye into go piora. Hobila, dasu ini era aku naut ni di lo korai. Tapi macam kiri yang atas dah piang piang balai. Dasu kiri yang atas dah ma naut kapat orang itu abu lola. Ye itu lola, kopi ko tau mana lola. Lore era ketinggian lah atas dah lah. Era balai atas dah. Tapi jauh cembai cembai terdobel. Nipe tau sali. Kan ni petang selalu ji, atta balau ye ji le. Kedinya yang piyo alu piyad ki nebo alu shidla. Ni petang selalu ke pa, oma thodabi. Laisu, anye jenny kinsin yue. Abe apimya mapabe Shiro to Nyengu swa yaumi chao Chusa atho cha lo Chansa ka pyo re Apimya mapabe ne Phyat ki shi go yao po Chusa atho pa Pyan pyo me Apimya mapabe Phyat ki shi go yao po Chusa atho pa Chino Dasoi yauji tuha cusa bo lola, kepio, cusa lo ke diji jarala, cusa lo ke diji jarala, mahau bu dabi me apie mapabe payashi yaubo cusa bo lola, koko ko balawam le, cusa atawam, ke aku dimatin nale tua tupi la cusa la, kepio. Cusa lah, macam cusa apa belum lalu yam le? Alau kui juarai, wengwe tikai de, tenan lalu orang wengwe kau ne, pemane layar eh, kayi tuaya de, kaleriu thagaya de, belum ayam le matiu, ayne matubu, sara le belum lam le mati otapu, cusa ya lah dia lude, ezeri lam eh, lare khatu adu payat kici cecis sepi mengai le ume. हो वही गाने ऐसे रिला में मटोका कई माँ तो चुवा में फिर याद किसी बारे गाई ले ओ में यामला पीले चूसा ला ढांचा उपयोगा ऐरा का केटिंजिन ला अत्तटा ला अत्तटा माँ चूसा राशि ला केटिंजिन या उन चूसा लो या ला केटिंजिन या बो चूसा सिया लो ला चौसाई हो यामला तब मैं केटिंजी खंजाबी इन चौसाबो लोला अरे केटिंजी टुअला अत्तटाला अत्तटा टुए चौसाया में नाउ डबाई चिनो पब्या में अंगे सकुने चिनो बेपा में छितुरो मटियादो दुरो इपरी ये आपी तिंडो दी ले तुए साउंयातो लाईवे तिंडो टीची जेमा मयुए यामी जाओ ई या म्यागो
Go. Sao sao jalo. Go. Sao sao jalo. Paya sao sao mala. Go sao sao ya mala. Miam pio. Paya the king sao sao mala. Go sao sao ya mala. Janza go tapepe masaune. Paya the king sao sao de surale. Baba de janzama. Tabi me, Mimi Coco, Mimi Sao Sao Surale, Pare Pindo Hatisa Shibo, Payane Pata Yichosabo, Lola, Aku Nausongo Kala Matisam Shibo, Payane Pata Yamachosabo, Atatama Ninubo, Priene Sarangatino, Lebiame, Piola Chanzaga. ตีนโดโกเรเล่ปยาเมเรปริยะเนี่ยปริยะเนี่ยปริยะဆိုတာလေလှဲ့လိုက်တာလှဲ့လိုက်တာမျက်စိရှင်းမှာလှဲ့လိုက်တာသိကိုမသိလိုက်ဘူးအဲ့ဒါကိုပริยะလို့ခေါ်တယ်မသိလိုက်ဘူးလှဲ့လိုက်တာဒီကျန်းစာပဲကင်ပြီးတင်းကိုလှဲ့လိုက်ပริยะသုံးပြီးမှကျိုးစားစရာမလိုပါဘူး อัตตตาแลก้าวเสียมรู้บ่กกกกสร้างๆเสียแลมรู้บ่ติยะบ่าวสร้างๆหน่อยลูกแหละพญาทิกิแม้สร้างๆเด้อบ่อูล่ะถ้าอย่างบัวอัตตตาเด้มาพญาก็เยี้จีดาบ่ากกกกโทิ้มนี่เนี่ยนี่ตอกฉินเด้มะล่ะตอกล่ะนี่พญาจอกบ่ตัดฉินล่ะไอ้มาไอ้ซีนี่ล่ะอลุเมบ่ตัดฉินล่ะมะแท้เนี่ยอัตตตากาวพญาลุกไปมาบ่ เตียติไม่หลุดบาเนี่ยพญาก็อารมณ์ตัดနိုင်ပါတယ်ဘာလုပ်တာလဲဘာလုပ်တာလဲပရိယေနဲ့လှဲ့တာကျက်စာမှာကြည့်လိုက်ဆိုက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 ျိုးစားအားထုတ်လို့ကိုကိုကိုစောက်ရှောက်ကြလို့ကျိုးစားဖို့ပါလားစောက်ရှောက်ဖို့ပါလားအဲ့ဒါကဲတင်ခြင်းလားခရိယံတတ်တာလား အဲ့ဒါမမနဲ့အဲ့ဒါမမေ့စေနဲ့စက္ကပ်ဖို့လို့တယ်ကြိုးစားဖို့လို့တယ်ကိုကိုကိုတန်ရှင်းဖို့လို့တယ်တန်ရှင်းတဲ့အတ္တတာနဲ့ဖရာသခင်ရှေ့ကိုရောက်သွားဖို့အတွက်ကြိုးစားအားထုတ်ပါဟုတ်လားမဟုတ်လားအဲ့ဒါကဒီမှာမှားပြီဆိုကကျမ်းစာဖတ်ပြီဆိုတွေ့သွားရောကိုပြစ်ကိုဒါနဲ့ပဲဘာလို့မလဲတောင်းမှန်တောင်းမှန်အဲ့ဒါဘာနဲ့စေးတာလဲနှုတ်ကပတ်တော်ကြီး ဌာနဲ့ပဲခရိယန်တွေကဘယ်ကျမ်းပိုက်ပြန်ရောက်သွားလဲဆိုကြည့်ဟေပြဲ30ရောက်သွားရောအခုဒါကျမ်းပိုက်အပြစ်ဖြေအပြစ်လုံးမိရင်တဲ့ပြန်ပြီးမှအပြစ်ဖြေစရာအကြောင်းမရှိဘူးမှန်တယ်လေအပြစ်ဖြေစရာအကြောင်းမရှိဘူးဆိုတဲ့ကျမ်းပိုက်ကယေရင်တုံကိုပြောတာလားအပြစ်ဖြေရာရစ်ပလင်လားကဲပြောအခုနဟေပြဲအခန်းကြီး30မှာပြောတယ်လေနောက်တစ်ဖန်နဲ့အပြစ်ဖြေစရာအကြောင်း မရှိတော့ဘူးလို့ပြောတဲ့ကျမ်းပိုက်ကယေအင်တုံလားအပြစ်ဖြေရာရစ်ပလင်လားအပြစ်ဖြေရာရစ်ပလင်အဲ့ဒါဟေဘေးကျမ်းမှာခုနဖတ်ပြီးပြီအခန်းကြီး9ဟေဘေးအခန်းကြီး9ဆက်ခွန်ဆက်ရှစ်မှာနောက်တစ်ဖန်အပြစ်ဖြေသောပူဇော်တကာကိုပူဇော်စရာအကြောင်းမရှိအဲ့ဒါကအပြစ်ဖြေရာရစ်ပလင် ကိုပြစ်ကိုတောင်းပန်ပါလို့ပြောနေတာကအပြစ်ဖြေရာရစ်ပလင်လားရေအင်းတုံးလားနှုတ်ကပတ်တော်ရေနဲ့စင်းဆိုတာအပြစ်ဖြေရာရစ်ပလင်လားရေအင်းတုံးလားတူးလားဒါဆိုရင်ဘယ်နှခုရှိလဲဒီပြင်းမှာမြန်မြန်ပြောဘယ်နှခုလဲအဲ့ဒီနှခုကိုထတ်ထားသလားတတ်သက်စီလားပြန်ပြောအဲ့နှခုကထတ်ထားတာလားတတ်သက်စီလား တတ်သီးကဲတင်ခြင်းကတတ်ဝန်ချတောင်းပန်ခြင်းနှုတ်ကပတ်တော်ရေနဲ့စေးတာတတ်ခရိယံတော်တော်များများရေအင်းတုံအခိုးခံရတယ်တော်တော်များများခရိယံတွေကရေအင်းတုံပျောက်သွားပြီဘာနဲ့ပျောက်သွားလဲသိလားပရိယံနဲ့လှဲ့လိုက်တာ တောင်းပန်စရာမလိုတော့ဘူးတရားလေးဒီမှာနှုတ်ကပတ်တော်ရေလိုလားတောင်းပန်တာလိုလားလိုတာပေါ့
Tane Bama Bima. Eri jampai gare, jure obiorare. Lobianyo. Era nechenoali. Taumans yamalo busa, jure obiorare, nado da bam yodan and masayude. Atobe eri lu, kobi piala da lage. Yo de matamanda wetu machi. Tabam yodari, yeshu, yo no balole. Go up your good Tauman jarre, Twila. Tabam yoda de matauman. Neabam yule, chula. May like Chino Tauman, Tabam yoda Taumana. Tanetu our tabi obiano. Payata sura, a pimishiro. Lobiano, the maji. A pinochina bibila. A pishidela. Nayetwasia Lola Logi Daye Apiku Dimashine. Tejanara Chanza Payin Salone Te Chachi Mayone Logi Daye Apiku Dimashine Piampio Logi Da Apieta Dimashin Libi Lakane Luha Payane Atashino Payata Chitayo. Payata Pietuayi Dimashinzia Lodela Lodela Logida a Pico Dimashine Payata a Picata Logida Picata Yabiome Dima Bao Shile Papi Logida Pi Payata Pipi Lomide Pico Logi da pielo piola, payata pielo piola. Piole? Payata a pico, eri a pipia, yipli machina. China, machimbu techa natao. Payata pipi, hebe sending na. Hebe sending na. Jenopame. Nata. Tawara paya somaro mujingo mamma pemene. They a pico sisse doca same piane. Payada can the chito mudo do go somaro mutai. Nitato do the miado taro go dankato mutai. Padu piole paya piole. Padu piole payata piampio padu piole. Padu a piole. Padu go piole. Payata upiora Nata Dichapare Tawara paya so maro mujigo mamma pe Mane ne Liso de a pico Sisse doca Same piane Payata pishila Piole Payata pishila I payata ga apishi jiwa yipli go labo lola lola malobu daga payata mapiki logi da apiko shina payata pipi lomi de apiko jaro payaga somare dankate dajo yoji du mia payata kinye apilu chin ha A bit low by queen lines in Pirello, Mamane. Jambiome, a bit low by queen lines in Pirello, Bale, Mamane. Payaga, Yogi Durego, a bit low by queen lines in Penida. Hola, Mahobu, Payaga, a bit low by queen lines in Pedara, Mahobu. Dao Nales, Egene. The Bobola, Dao Yogi Dumia, Dine the Boboba. A pillow me in Banashin Banashin Long Long a pillow chimaya de Lu Banashin Long Long a pillow chimaya de Lu Banashinle Jiwa Yiblin Yogi do Pipima a pillow me in Banashinle Tawaba Villa Tinakushim Villa Get a tattoo of me no Tama a tail with no me Daga logi da Yogi duga a pico banishin. Ye into no go bato ye. How we know? Pima di tereo winome. Dima basile.
Kalaga pian pyo ba shi le. Ari kalaga o phyat de kha ma. Kalaga o phyat pi win ya me. Me me. Chanaro than ya me win a long bdu than twa bi le. Ka rai bdu than twa le. Yesu ka rai than pi bi la. Chanaro apit de ko ka rai ma yu twa bi la. Yesu ka rai than pi bi la. Than pi bi. Yesu ka rai than pi bi. Me me. Chanaro than ya me ka rai shi la. Ha? Yesu ka rai than pi bi la. ကျွန်တော်တို့ထိုင်ရမယ်ကားတိုင်းရှိလားရှိလားမထလိုက်ဆိုမိမိကားတိုင်းမိမိထိုင်၍ငါနောက်တော့လိုက်ကြလောယေရှုကအလွတ်သွားခိုင်းလားကားတိုင်းထမ်းပြီးသွားရမလားပြောယုံကြည်သူတွေကအလွတ်သွားနေလားကားတိုင်းထမ်းပြီးသွားရမလားမိမိလက်ဝါးကတ်တိုင်းမိမိ ထိုင်ရမလားမိမယေရှုထမ်းပြီးပြီလားယေရှုထမ်းတဲ့ကားတိုင်းကတတ်တတ်ယုံကြည်သူဖြစ်ပြီးရင်အလွတ်မသွားရအောင်မိမိလက်ဝါးကတ်တိုင်ကိုမိမိထမ်းဘာပြောတာလဲငါသေးတဲ့အတ္တတာဘာပြောလဲကားတိုင်းထိုင်ရမယ်နေ့တိုင်းငါဒီခရစ်တော်နဲ့တူလက်ဝါးကတ်တိုင်မှာသေးပြီနေ့တိုင်းငါဒီခရစ်တော်နဲ့တူလက်ဝါးကတ်တိုင်မှာသေးပြီ ဟုတ်လားမဟုတ်လားဒါဆိုရင်ဒီကလကဒီထဲကိုဝင်ရင်ဘာနဲ့ဝင်ရလဲယေရှုကားတိုင်းလားမိမိလက်ဝါးကားတိုင်းလားကြည့်ပြောဘာကားတိုင်းလဲဒီနေရာမှာဘာကားတိုင်းလဲဟမ်ဖြစ်လေဒီနေရာမှာဘာကားတိုင်းလဲဒီနေရာမှာဘာကားတိုင်းလဲမိမိလက်ဝါးကားတိုင်း ကိုကားတိုင်းကိုထမ်းယုံကြည်သူတွေဒီတိုင်းနေလို့မရဘူးကိုကားတိုင်းငါသေးပြီငါသေးပြီငါသေးပြီငါခရစ်တော်နဲ့တူတူသေးပြီငါရဲ့ဇာတိငါရဲ့ဇာတိငါဖြစ်ချင်တာငါလှုပ်ချင်တာငါသွားချင်တာငါဟာငါဟာငါဥစ္စာငါတဘောငါဟာငါဘာလှုပ်လို့အဲ့ဒီငါတွေသေးပြီလားသေးပြီလားယေရှုထမ်းလားငါထမ်းရမလားကိုကားတိုင်းကိုထမ်း သူများကားတိုင်းထမ်းဖို့မလိုဘူးယေရှုထမ်းတဲ့ကားတိုင်းလည်းထမ်းဖို့မလိုဘူးကိုယ်လက်ဝါးကတ်တိုင်းကိုထမ်းတရက်ထမ်းမလားနေ့တိုင်းထမ်းရမလားတရက်ထမ်းမလားအစဉ်ထမ်းရမလားဒါကြောင့်ပေါ်လူကပြောတယ်လိုက်ဆိုငါသည်နေ့တိုင်းအစဉ်အသေးခံရ၏ငါသည်နေ့တိုင်းအစဉ်အသေးခံရ၏တရက်ပဲတည်လာနေ့တိုင်းတည်လာ အမြဲငါသေးပြီငါသေးပြီဒေါသထွက်တော့ငါသေးပြီနေ့တိုင်းထမ်းရတယ်အဲ့ဒါဘယ်နေရာလဲရေအင်းတုံကိုကြော်သွားရင်ဟုတ်လားရေအင်းတုံကိုကြော်သွားရင်အဲ့ဒီကားတိုင်နဲ့ဝင်ရတဲ့ကလကောက်ကဲကြည့်တော့အဆုံးသက်တော့မယ်ကြည့်နော်ဒီထဲဝင်သွားရင် ဒီမှာစီမီခုတ်ရှိတယ်ပြောပါရှိလဲစီထဲမီထွန်းရင်ဒီမှာလင်းတယ်ဒီမှာလင်းတယ်စီရဲ့အလင်းနဲ့ဒီမှာလင်းတယ်ကဲမေးမယ်ဒီမှာကြည့်ဒီနေရာမှာအလင်းရှိလားအလင်းရှိလားကဲပြောဒီနေရာမှာအလင်းရှိလားမရှိဘူးလားဟမ်ရှိလားဒီနေရာမှာအလင်းဟမ် ပြောလေရှိဦးလားဒီနေရာမှာလင်းလားမောင်မောင်ထဲမှာလှုပ်လှုပ်လာသူတို့လင်းလားထမေးမဲ့ဒီအပြင်မှာလင်းလားပြောလေဒီထဲမှာလင်းလားဒီကအလင်းနဲ့ဒီကအလင်းနဲ့ဒီကအလင်းတူလားဟမ်ဟမ် တူလားမတူလားတူပါရဲ့ယုံယုံမယုံယုံအပြစ်လွတ်ခြင်းရရမရရလင်းတယ်တဘာဝအလင်းဒီမှာလဲတဘာဝအလင်းတွေ့လား
ဒီနှစ်ခုအလင်းတူလားအပြစ်လွတ်ခြင်းရတဲ့နေရာကအလင်းရှိလားအဲ့ဒီအလင်းနဲ့အပြင်ကအလင်းတူလားတူလားယုတ်ကြည်သူကလေဒီနေရာမှာပဲနေမယ်ဆိုရင်ကြည်ဒီမှာပဲနေမယ်ဆိုရင်အပြင်ကလူနဲ့တူနဲ့လေအတူတူပဲဘာမှမထူးအလင်းချင်းတူတယ်တူလဲတဘာဝအလင်းတူလဲ ဒါကြောင့်ယုတ်ကြည်သူတချို့စကားပြောတာလေမယုတ်ကြည်သူနဲ့တူတူပဲမယုတ်ကြည်သူကဒီလိုပြောတယ်ငါလုံးလို့ငါစားရတာယုတ်ကြည်သူကဘာပြောလဲငါလုံးလို့ငါစားရတာတူတူပဲမယုတ်ကြည်သူကပြောတယ်ငါပဲနေလို့ရှာကျွေးထားတာယုတ်ကြည်သူလည်းပြောတာပဲငါပဲနေလို့ရှာကျွေးရတယ်သူတို့အသိချင်းတူလားအလင်းချင်းတူလား ယုတ်ကြည်သူဖြစ်တာတစ်ခုပဲငရေမကြတာတစ်ခုပဲကျန်တာအားလုံးမယုတ်ကြည်သူနဲ့အတူတူပဲဘယ်နာမှနေတဲ့လူလဲဒီနာမှနေတဲ့လူအပြစ်လွတ်ခြင်းရတဲ့နေရာမှာပဲနေရင်သင်ကအလင်းတူတယ်အလင်းတူတူပဲဟုတ်ပြီလားအေးပြီးမေးမယ်ဒီမှာအလင်းရှိလားစီမီကောင်းအလင်းရှိလား ဒီမှာလင်းနဲ့အလင်းနဲ့ဒီမှာလင်းနဲ့အလင်းတူလားဒီမှာမှောက်ရင်စီထဲလိုက်လင်းလာတယ်စီထဲလိုက်လင်းတယ်စီမီးခုံရဲ့အလင်းအဲ့တော့ပြောမယ်ဒီအလင်းနဲ့ဒီအလင်းတူလားမတူဘူးဓမ္မဒီအလင်းကိုဒီမှာနေတဲ့လူကမြင်ရလားပြော ဒီအလင်းကယုံတဲ့သူမယုံတဲ့သူအတူတူပဲဒီအလင်းကတဘာဝအလင်းလားစီမီခုံအလင်းလားစီမီခုံစီမီခုံဒီလူကဒီအလင်းတစ်ခုစလုံးကိုနားလဲတယ်ဒီကလူကဒီအလင်းကိုနားမလဲဘူးကြည့်ဒီအလင်းတစ်ခုတမားကဒီအလင်းကိုနားလဲလားနားမလဲဘူးဒီအလင်းသူ့မှာမရှိတာ သူကတဘာဝအလင်းလည်းရှိတယ်စီမီခုံအလင်းလည်းရှိတယ်တွေ့လားသူကတော့ဒီအလင်းကတဘာဝအလင်းပဲဒါဆိုယုတ်ကြည်သူကအလင်းတစ်ခုစလုံးရဖို့အထဲဝင်ဖို့လိုလားလိုလားလိုတာပေါ့ဒီစီမီခုံဒီနေရာကိုမလာရင်ဒီအထဲကိုမဝင်ရင်ဒီအလင်းမှမရှိတာမရှိတော့တင်တော့အလင်းတူတယ် ဒီထဲရောက်သွားတဲ့လူကတရားလူကိုနားလဲလားကြည့်ပြောဒီထဲကလူကအပြင်းကလူကိုနားလဲလားအပြင်းကလူကအထက်ကလူကိုနားလဲလားပြောဘယ်နားလဲမလဲ။သူကဒါမှမှောင်ရင်မှောင်ပြီပဲ။သူကတော့ဒီအလင်းရှိတဲ့အတွက်ကြောင့်နှစ်ခုစလုံးနားလဲတယ်။ဒါကြောင့်တစ်ကောမှပြောတယ်။လိုက်ဆိုဇာတိလူသည်ဝိညာဉ်လူကိုနားမလဲနိုင် ဝိညာဉ်လူမူကဇာတိပဂရိလူကိုပိုင်းခြားရွေးနားလေတက်ဤတိကော24မှာကြားပိုက်ပဲပြောမယ်မဖတ်တော့ဘူးတိကော24ဇာတိလူကဝိညာဉ်လူကိုနားမလဲဘူးဝိညာဉ်လူကဇာတိလူကိုပိုင်းခြားပြီးနားလေတယ်ကြည့် ပိုင်းချပြီးနားလေတယ်ဒါကဝိညာဉ်လူဒီထဲရောက်သွားရင်ဘာလို့လဲဝိညာဉ်လူအပြစ်မှနေတာဘာလို့လဲဘာလို့လဲဇာတိလူအဲ့တော့ကဲတင်ချင်းပဲလက်ခံတယ်အပြစ်လွတ်ခြင်းတစ်ခုပဲလက်ခံတယ်တမရေရင်တုံလည်းမဖြတ်ဘူးကားတိုင်းလည်းမဖြတ်ဘူးတမကလကလည်းမဖြတ်ရင်မြန်မြန်ဖြေပဲနော်တမမြန်မြန်ဖြေမယ်တေချာကြည့် ရဲ့ရင်တုံလည်းမပြတ်ဘူးလိုက်ကလည်းမပြတ်ဘူးဆိုရင်အပြစ်လွတ်ခြင်းရလားဖြေအမျိုးမျိုးမပြောနဲ့လိုက်ကမပြတ်ရင်အပြစ်လွတ်ခြင်းရလားဖြေလေရတယ်သာဝရရွေးနှုတ်ပြီးပြီငရေမကြောက်အပြစ်လွတ်ခြင်းရလားရတယ်ထမေးမယ် စီမီခုံအလင်းရလားစီမီခုံအလင်းရလား
พยาโกโก้พื้นปยาได้อเมียนดีมาเว้ยสิตื่นดีมาเว้ยนี่ตื่นไม่ยอมจีตูเนี่ยตื่นอ่ะอเมียนจีตู่ดูเว้ยตื่นเลยวิญญาณสกาตื่นน้ําเลยวิญญาณเล่มมาไม่ใช่ล่ะดีแท้ဝင်มาวิญญาณอเล่นใช่ล่ะหุล่ะบ่ล่ะเอ้ดีแท้ဝင်มาวิญญาณอเล่นใช่ล่ะดีอเปียมาเนยอเปียละชินเว้ยสิดีแท้โอ้บาเนี่ยဝင်อ่ะเลย บาเนเลยเยอินตုံมาเสกก้าไรเนเวียดิอภิโกตองมันมิมิก้าไรมิมิทันมิมิก้าไรสอตะยะตะยะก้าไรหามตูเลยตุ๊มะก้าไรอยู่มะทันเนี่ยโกก้าไรโกทันตุ๊มะก้าไรสอล่ะเลยงาแลเนรุโลสอคันไนนาบ่เลยดาใบแมงาบัวกะเบคันไนบ่มะเลยตูโดเนเตมตูเตท้ามาเต้ก้าไรเต้ท้า ဟုတ်လားမဟုတ်လားအေးသူများကိုတွေ့သွားတယ်ဘယ်လိုခံစားလဲပြန်တွေ့မှာပေါ့အဲ့လိုလောက်ရမလားဘာပဲဖြစ်ဖြစ်ယေရှုတော်ငါပြစ်ကိုလှွတ်တာသူ့ပြစ်ကိုငါဘာလို့မလှွတ်မလဲအဲ့ဒါကားတိုင်းပဲဟုတ်လားအဲ့ဒါကားတိုင်းပဲငါ့ကိုစော်ကားသွားတယ်ဘယ်ရမလဲအလှဲကြရင်ငါလဲပြန်တွေ့မှာပေါ့မှတ်ထားလိုက်ဒီတစ်ချက်အဲ့ဒါဆိုရင်အထက်ရလူလားအပြင်ရလူလား တူတူပဲတင်လဲတူတူပဲအထဲကလူကကားတိုက်ထမ်းပြီးဝင်ရတယ်မတရားလုတ်ခံရတယ်ထားလိုက်ပါယေရှုလည်းအဲ့လိုပဲလုပ်ကြတာငါမှန်ရင်သာနဲ့ငါထင်လွဲတယ်ထားလိုက်ပါကိစ္စမရှိဘူးတရက်သူနားလဲလာမှာပါခံလားခံနိုင်လားသူ့အမျိုးကြီးပဲကောင်းကြောင်းပြောတယ်ငါအမျိုးကြမဟုတ်ကဟုတ်ကပြောတယ်ထားလိုက်ပါကိစ္စမရှိဘူး พยาธิกินเตยตุสกาเปียวเลยอะดาบดุท่านเนี่ยก้าได้เลยบดุท่านไม่ก้าได้เลยโกท่านยาไม่ก้าได้หุล่ะดาสอยินตินเปยောက်ตัวมะเลยอแท้อแท้ยောက်ยีอเปียหลุเนอะลิ้นจิ้นตูมะล่ะตูมะล่ะไม่ตูတော့จ้างซะผัดเลยไม่ตูတော့สกาเปียวเลยไม่ตูတော့ลงว่าไม่ตู ကကြည့်ဓမ္မကြည့်နော်ဒါကိုအသင့်ရှင်းဆုံးခံလိုက်ဆိုဒါပါလဲဒါပါလဲဒါပါလဲအပြစ်လွတ်ခြင်းဘယ်မှာရလဲဘယ်မှာရလဲဂျေးဝါရစ်ပလဲအထဲဟိုဘာနဲ့ဝင်ရလဲဟမ်ကားတိုင်းနဲ့ဟုတ်ပြီလားမေးမယ် တဲတော်ဆိုတာထာဝရဖရာရဲ့တဲတော်ဆိုတာနံပါတ်1ဒီအသက်ရှင်ဆုံးတက်ကိုခေါ်တာလားနှစ်ကိုခေါ်တာလားသုံးကိုခေါ်တာလားတစ်နှစ်သုံးပေါင်းကိုခေါ်တာလားကြည့်ပြောမြန်မြန်ပြောတစ်လာနှစ်လာသုံးလားတစ်နှစ်သုံးပေါင်းတာလားတစ်နှစ်သုံးပေါင်းတာဟုတ်လား ဟုတ်လားဟုတ်လားတဲတော်ဆိုတာတစ်လာနှစ်လာသုံးလာတစ်နှစ်သုံးပေါင်းတာလားတစ်နှစ်သုံးပေါင်းတာအလုံးပေါင်းတဲတော်ခေါ်တာဟုတ်လားဟုတ်ပါဘူးကောင်းပြီဒါဝါရှင်တန်ဒီစီမှာဖြေတဲ့အဖြေပေါ့လိုက်ဆိုထာဝရဘုရားသည်တဲတော်၌ကိန်းဝတ်တော်မူ၏ထာဝရဘုရားသည် တဲတော်၌ကိန်းဝတ်တော်မူ၏ဖယားဗမာနေလေဖယားဗမာနေလေတဲတော်တဲတော်ဆိုတာတစ်လာနှစ်လာသုံးလာတစ်နှစ်သုံးလာဗာလဲကျမ်းစာဖတ်ပြမယ်နားထောင်ကျမ်းစာဖတ်ပြမယ်အဆုံးသက်တော်မယ်နော်ကျမ်းစာဖတ်မယ်အဘယ်တော့နီဟူမူကဟာဂျာဟူခေါ်တော်ပထမတဲတော်သည် ဟာဂျာဟာဂျာဟာဂျာဟူခေါ်တော့ပထမတဲတော်သည်ပထမတဲတော်စီမီခုံဇပွဲရှေ့တော်မုတ်ပြင်ဆင်လျက်ရှိစီမီခုံဇပွဲရှေ့တော်မုတ်ပထမတဲတော်ဗမာလဲစီမီခုံဇပွဲစီမီခုံဇပွဲရှေ့တော်မုတ်ဒါပါခေါ်လဲပထမတဲတော်ပြန်ပြောပါလဲအဲ့ဒါကိုတန်ရှင်းရဌာနာ
Patama Tero Mara Shire, Turo Bada Zagane, so in Hajalo Kore. Sapame, Tutia Kalaga Atuinai, Haja Hajo Hukodo, Tero Shi Totero Nai, Shuelin Bani, Shuipi Moman of Brainy Tea Titashi, Totita Nai, Mana Tado Shuio. A pupwindo ayo yi lantan Prenyin tiya yi thado chau piya shi yi Tutiya kalakare o wendo ayo prenyin tita Tinyato chau piya A pupwindo ayo yi lantan Ara tero Patama tero Tero Tutiya tero mubu tero Kanani tatiya sarudari yako me Tasu tero sura Meme Dapala Pyobi Pyobi Dapala Let how Dao Chi Dapala Chianza got Tero Lo Pyoyin Dinaku Pyora Twila Twila Papi Bino Kube Papia Bibino Tero Lo Pyoyi Apiha Pala Taso Merome Payaba Mashile Payaba Mashile Tero Mashid. A pillu chinha, tero re mala, tero a piemala. Yam yam yo. A pillu chinha, tero mala, tero a piemala. Tero ye. A piema. Tajo ketin ji yare lu. A pillu chi yare luha. Tero a piema be shi de re. Pecha chi jansau. Tero sura dago be kore. Dama babu papibi. Tero rema apipire yiplim shibu papibi. Tero ma ye ito mashibu. Tero rema simiko sheromo zabwe. Prenyi tita. Apuepune ayo ye lanta, pinyato chau pia dabe shire. Tero ma pipire yipli. Taso a pipire yipli a tero re mala tero pimala. Taso a piluchi yare lua tero re mala tero pimala. Naisu piad kindi. Tero nai. Kengo domu I. Payaba mashile. Payaba mashile. A piluchi yare ludaine payadaki atushila. Pyo. Pyo. Anya kayame. Kriyani. Piadakili. Nene atushire. Pyo laida. Pile pyo chowsure. Tirome. Lolem lo now see a lekuare. Payale ke siya wile masa. Yau kamale pasan pupi u. Tau yau paung ke ma na yalau atashu naini. Timachi payaga dimashira dajau yakau jama te cha piore. Yakau jama laisu. Payada ke tando to. Chinka jalo. Toto piuli. Payada kendi. Tendo tanto chinka do mulemi Yako le conishi mapare Yako le shi Payataki night chinka jalo topulin tendo night chinka do mulemi Yogi do a payatan chinka polola Adodima chinka ba chinka ba Dimaji chinka ba payatan chinka ba payatan chinka ba Tero apima tabawa alimbe shide. Payata kenye alim mashibu. Tajao yoji dumya. Paya alim yajin. Tero de win. Tero de win. Dama piat kenye alim yama. Taga ketin jimbe yare. Alim yau. Alim yain. Kamiabolo lo tiromle. Hola maula, eh, ada detail wembo lola.
Song tapi teja nara. Di tema nerelu. Sada nai lumia. Loka ka nai lumia. Nasoga nai lumia. Perema neye. Perema neye. Padu au sole. Padu shile. Perema neye. Padu nai lumia ule. Sada ngatingo nai lumia u. Loka ka nai lumia u. Sati ka nai lumia u. Perema le. Di tema. Di mana yang aku naik loyal? Tuilah. Teror ye api ati payat kelai makagwe bu. Tini raga di ma. Sutau naga payat keng kue karomuba. Yamla. Payamle. Miam balawamle. Teror yang wile, hula maula, belo wile. Ye indo, kadai, nakupio. Pialu piolai, kola wakatai kota. Meji, teror yang mala, api mala. Ayeji la, di mana yang betul naik le? Nasun naik la, sara naik lo ya la, loka katingo naik lo ya la, jara bo paji bala, loka kat naik lo ya de, di tewen tu ama, loka katingo menaik no, amen? Di tewau tu aye, amui kanta. Piyapyo dite yau doa yi? Dite piyama ka? Padale? Loka ka naine. Nasuwa naine. Ala asi khanda. Dajau saka piyoji. Tu piyora na thau. Alung mayauji tu piyora ne tu ne tu tu be. Alung lo be saam le. Siapa sin saji? Mayauji tu ne tu tu be piyora. Ngama piyoji. Cono be syaju ya le siya. Tuwa iman ni raja joli, semua aku alau piora. Tu piora alau ai mayuji tu piora la. Tu ne ai mayuji tu ne tu la amnye je. Tu dah bo seisinya la tu dema. Di matin ne yang le seisinya am. Loka katin gua tu thau le. Loka katin gua anai je le. Bada. Di tahu mulai. When I done it, Bada? Sadan thing on Nilo? Payat can attend to Chinka Jala, Toto Puli, Tintando, Chinka Domuli. Payan and Nika de Tayagari. Hallelujah. Tajamulu, Coco Gome, Tinha, Akut, Tedo ye, Apia Mala, Tedo Temal. Sudome. Go the dog, go, Kuchima, Sansila. Sansi lai. Koko sansi. Bawa atat dari ma. Nga tero api mala, te mala, koko sansi. Kala yin tandala. Ye yin da umma sedala. Piyad ki. Chinoaro. Kala yin matana yin. Wankamba. Tin tero ye api mba yau nere su tin wankamba. Teror itu yau pulu le, kau aku jual lo miamu, payah kan si mau uang kamba, payah kan cenoro apie maba koro ye, apie lo cinta ku bayar, mayu cido ne ceno tiada tu le, yau na tu le koro, alin tu le, ceno mali, adi dia pobi lene alin ceno mamshibu, ceno loka ale naine sadan nasu ale ceno naine koro, ceno sadi ale ceno naine koro, ceno atta payah kan. Teror, biar mabe yau ni de. Wongkan, teror itu yau cene. Sanda si yang piasan lupa ini, Hallelujah. Wongkan ni tu ko piasa mazam.
တချေလုံးယောဂဖြစ်လိုက်ဆူတောင်းလိုက်တတ်တာလိုက်ပြန်ဖြစ်လိုက်တတ်တာလိုက်ဆူတောင်းလိုက်ဖြစ်လိုက်တတ်တာလိုက်ဆူတောင်းလိုက်အဲ့ဒါဒီမှာဒီအထဲမှာဆိုရင်တင့်ကိုပဲယောဂမှာမနိုင်တော့ဘူးဟာလေလုယာဘယ်အနာယောဂမှာတင့်ကိုမနိုင်တော့ဘူးအာမင်ဒါကြောင့်ကိုကိုကိုတဲတော့အပြင်မှာရောက်နေတယ်လို့သဘောပေါက်ရင်ငါဟာတဲတော့အပြင်မှာတေးကြတယ်ဆိုတဲ့လူရှိတဲ့နေရာကနေမတ်တည့်ရဲ့ဆူတောင်
nga tae ro apie ma hout de nga ne ma yauk chi tu alin tu de nga ka rai ma than bu ye yin tong le nga ma shi bu win cha taw man jin le ma shi bu ka rai than ne atat da le nga ma ma shi bu hout par de nga ga tae ro ye apie yauk ne de da chaung nga ga amwe ma ya bu a se be khan ya de amwe khan ta so da tae ro de ma di ka ne amwe khan ta pye bu tae ro de ko twa ya me ye yi tong ko phya ya me mimi lawa ka dai ko mimi lawa ka dai ko mimi than ya me nga ye atat da tae ro de twa ya me nga a pye ma be shi ni de da chaung nga ko loka ga nai na sa ran ga nai na na so ga nai na ဒီနေ့ပြည်တနာကနတ်ဆိုးမဘူးစာရမဘူးလောကမဘူးငါကိုယ်တိုင်ကကားတိုင်ထမ်းပြီးအထဲကိုမဝင်တာငါမှာဒါကြောင့်ဒီနေ့ဖရာသခင်ရှင်မဝခိုင်းရဖရာသခင်ကျွန်တော်တို့ကိုတဲတော့အထဲကိုပဲပို့ဆောင်ပါတဲတော့တဲကိုပဲဝင်ခြင်းနဲ့သင်ဝန်ခံပါသင်ရဲ့အသက်တာဝန်ခံပါချစ်တော်ညီကိုမောင်တော်မမောရှိကိုယ်တိုင်အဲ့ဒီလိုပဲဖြစ်ခဲ့တယ်။ယေရှုကိုယ်တိုင်ဒီလိုပဲဖြစ်ခဲ့တယ်။ရှင်ပေါလုကိုယ်တိုင်လည်းအဲ့ဒီလိုပဲဖြစ်ခဲ့တယ်။ကျွန်တော်အဲ့ဒီ၃ယောက်အကြောင်းကိုသင်ဖို့အချိန်မရှိတော့ဘူး။မောရှိအသက်တာလည်းဒီတိုင်းပဲယေရှုလည်းဒီတိုင်းပဲပေါလုလည်းဒီတိုင်းပဲဖြစ်ခဲ့တယ်။ဒီနေ့ရောက်လာတဲ့မိဘညီကိုမောင်နှမများဝန်ခံရင်ဘုရားသခင်အလုပ်လုပ်မယ်ဟာလေလုယာ။ဝန်ခံတဲ့အသက်တာကိုဘုရားရှင်လိုချင်တယ်။ဒါကြောင့်ကျွန်တော်ကျမတဲတော်ရဲ့အပြင်မှာဟုတ်တယ်လို့ဝန်ခံရင်ဘုရားရှင်အလုံးလုံးမယ်ကိုနှုတ်ကိုကိုဖွင့်ပြီးဘုရားခင်ရှင်မှာဝန်ခံပါကျွန်တော်အဆုံးသက်ဆုတောင်းပေးမယ်ယေရှုရှင်ဘုရားနာမတော်ချီးမွမ်းပါတယ်ဒီနေ့အတွက်ယေရှုတင်တယ်ဘုရားခင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာတဲတော်အပြင်ကိုရောက်မယ်ကျွန်တော်တို့ကိုတဲတော်ထဲမှာပဲကျွန်တော်တို့အောင်မြင်ခြင်းရှိတဲတော်အထဲမှာပဲကျွန်တော်တို့လွတ်မြောက်ခြင်းရှိတဲတော့အထဲမှာပဲကျွန်တော်တို့အမွေရှိတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့တက်တာမှာအပြစ်လွတ်ခြင်းရယုံတက်တက်ပဲရှိတယ်။အပြစ်လွတ်ခြင်းလောက်နေပဲကျွန်တော်တို့အသက်ရှင်နေကြတယ်။ဖယားသခင်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုလောကကနိုင်တယ်။စာတန်ကနိုင်တယ်။နတ်ဆိုးကကျွန်တော်တို့ကိုနိုင်တယ်။ဖယားရှင်အဲ့ဒီအပြစ်တွေဒီနေ့ကျွန်တော်တို့ကိုဖော်ပြတော့ကြောင်းယေရှုတင်တယ်။ဒီနေ့ကနေစပြီးကျွန်တော်ကျွန်မတယောက်ချင်းစီတိုင်းရဲ့အသက်တာထဲမှာမိမိအပြစ်ကိုမိမိဝန်ခံတဲ့အသက်တာပေးပါနောက်ကပါတော်ရင်နဲ့ကိုပြစ်ကိုကိုစေးကြောတဲ့အသက်တာပေးပါကားတိုင်းမိမိထမ်းရမယ်ကားတိုင်းကိုမိမိထမ်းတတ်တဲ့အသက်တာပေးပါကိုလဝါကတိုင်းကိုထမ်းပြီးခရစ်တော်နောက်လိုက်တဲ့အသက်တာပေးပါဝိညာဉ်တော်ဘုရားထူးသဖြင့်ဒီနေ့ဖွင့်ပြတဲ့နောက်ကပါတော်အတွက်ယေရှုတင်တယ်ငါတင်တော်ငါဂိုင်းငါလူမျိုးအဲ့ဒီအရာတွေဟာကားတိုင်းမှာပင်ရမယ်အချိန်ဖြစ်တယ်ငါအဖွဲငါပိုက်ဆံအဲ့ဒီငါတွေဟာကားတိုင်းမှာတည်ရတော့မှဖြစ်တယ်မိမိပြစ်ကိုမိမိမြင်ပြီးနောင်တနဲ့ဘုရားသခင်နဲ့တိုးဝင်ချစ်ကပ်တဲ့သားသမီးတွေကိုကိုတော်မြင်ပါတယ်အထူးသဖြင့်ကိုတော်ယေရှုပြုပါဒီနေ့ကနေစပြီးဝန်ခံခြင်းအဖြစ်တဲတော်တဲ့ဝင်ရတဲ့အသက်တာကိုပေးပါအသွေးတော်အဖြစ်ကိုတော်လွတ်မြောက်စေတော်ကြောင့်ယေရှုတင်တယ်နှုတ်ကပတ်တော်ယေနဲ့အပြစ်ကိုစေးကြောတတ်ဖို့သင်ပေးနေတော်ကြောင့်ယေရှုတင်တယ်မိမိလဝကတိုင်မိမိထမ်းဖို့ဒီနေ့ဖော်ပြတော့ကြောင့်ယေရှုတင်တယ်စီမီခုံရဲ့အလင်းကိုရတော်သူများဖြစ်ပါစေတပါဝအလင်းတွေမကဘူးစီမီခုံအလင်းကိုပါရတော်သူများဖြစ်ပါစေယေရှုနာမနဲ့ကောင်းချီးပေးပါ၏ဇာတိလူနဲ့တူတော်သူများမဖြစ်ပါစေနဲ့ဝိညာဉ်လူကိုပိုင်းခြားနားမလဲတဲ့ဇာတိလူမဖြစ်ပါစေနဲ့ဇာတိလူကိုပါပိုင်းခြားပြီးနားလဲတတ်သောဝိညာဉ်လူများဖြစ်ပါစေအလုံးစုံကိုပိုင်းခြားမြင်တတ်သောဝိညာဉ်လူများဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးပါ၏။လက်တော်ထဲမှာဆက်ကပ်ပါれ။အိုးဘုရားရှင်ကျေးဇူးပြုတော်မူပါ။သခင်ယေရှုနာမ၌ယိုသေစွာဆုတောင်း၍အံ့နံပါれအဖဖျား။အာမင်။အားလုံးဘုရားရှင်ကောင်းချီးပေးပါစေ။